ကျွန်တော်ကပါပါလေပါဆွဲကျွေးရလေပါဆွဲကျွေးတရားတစ်ဆင်းနဲ့ဝယ်လိုက်တာတိန်တရားတစ်ဆင်းနဲ့လေပါကိုဝယ်လိုက်တာလုံးခွနဲ့ဆဲပါလာပါဒါဘခွနဲ့ဆဲတော့တုံးကုန်မြန်ပြီပါလေပါပြီးပြန်လုပ်လိုက်တာပေါ့ဒီလေပါဒီတကုန်းကို36ခွနဲ့တင်းကြတယ်ဗျနောက်36ခွနဲ့တင်းကြတယ်ကျွန်တော်ကအခုက29လောက်ရေးပြီးပါကိုတရားဝင်အောင်တော့နော်ယူ36ကိုယူ36ကိုယူ36ကို35တောင်းပါဝင်နော်မိုက်တဲ့ကိုဆွဲကားတာတဘာဝရွှန်တော့အရေးတွေးလုံးဝလာတယ်ချိန်မှယူပါနော်ကိုကြိုက်ရင်တော့ဝင်ယူတိုင်းပါတယ်ဟုတ်လားအဲ့ဒါနဲ့ဆက်ငါပြပြီးသွားပြီနော်ကိုနဲ့ဆက်ငါ36ကိုနဲ့ဆက်ကိုလေးပြမယ်နော်36လေးပလင်းပလင်းလေးပြပလင်းနဲ့မှာမပြအောင်အမောင်းနဲ့မှာပြပဲကြောက်ရရေးတွေးလေးတိအောင်ဒါနံပါတ်စုံလေးနံပါတ်စုံလေးနံပါတ်စုံလေးနော်နံပါတ်စုံလေးနော်လုံးဝကိုရာတဝင်တဲ့ဒီမှာလေးကိုနံပါတ်လေးလုံးလိုက်ရင်မိုက်တယ်ရှယ်ပဲနော်ဒါလေးက18တိန်းပါဗျအပြင်မှာတပွင့်ညွှန့်ဝင်တာမလို့ခုနော်ဒါကျွန်တော်ကတက်တက်ကိုတို့ဖြုတ်ပြီးရောင်းမိတာစိတ်ချကုန်မရဘူးဟုတ်တယ်မရဘူးတိတ်လေးနဲ့ရောမရအောင်ဒါလေးကနှစ်ပွင့်ရောမှာ18တိန်းဆိုတော့တပွင့်ရောကျွန်တော်တို့က ဘလောက်ကြလဲ18တိန်ခွဲဆိုတော့18ခွနဲ့တောင်းဝဲကြ18တိန်ခွနဲ့တောင်းဝဲကြဟုတ်နော်18ခွနဲ့19ယူတယ်19ယူမယ်တဲ့ဦးရှိစော်19ယူတယ်19ယူမယ်တဲ့ဒါဥရှိစော်19ယူတယ်19ပါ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 19
တဘာဝတော့ကိုတဘာဝချွန်ကာလာကိုကြောက်စီကြောက်တာရှယ်ပဲကွာတဲ့လူတွေခန့်ခန့်ကြီးပဲလို့ရတယ်တော့ဝင်းဝင်းကိုအကျေဆုံးကျွန်တော်လုပ်ပေးထားတယ်။ဒါလေးကဒီထဲမှာဘယ်ရင်ပဲဒီလော်ထဲမှာအကြီးဆုံးပေါ့အကြီးဆုံးပါတော့အကြီးဆုံးကကြောက်လဲအကြီးဆုံးဈေးလဲအလှဆုံးကြောက်ကကြီးလဲကြီးရဲ့ရေတွေလဲအလှဆုံးပါနော်ကဲဒါလေးက350ပါကျွန်တော်အမောင်ထဲမှာပြမယ်နော်အမောင်ထဲမှာပြပါကျွန်တော်မိတ်ဆွေမြင်ရမှာဟဲ့ဓာတုရဲ့တဘာဝအမောင်ထဲမှာလက်စုပ်ဖွဲ့နော်မနေ့ကအပွင့်ကြောက်လေးမေးထားတာလည်းမပြအောင်လေအခုဘယ်အပွင့်ကြောက်လေးမေးထားတာလည်းမတည်ဘူးကိုမနေ့ကဘယ်အပွင့်ကြောက်လေးကိုမေးထားတာလည်းပြနော်ဆက်ပါမှာမေးပါမနေ့ကဟာတော့ဒီနေ့မရှိတော့ဘူးတော့ဝင်နော်ဒါလေးတိန်50မေးလိုက်ဝေးမင်္ဂလာပါနော်ကျွန်တော်ဆွဲပြပေးမယ်နော်ရေတွေးလေးဆွဲပြပေးမယ်ရေတွေးလာတယ်ကိုတိန်50ဒါတော့ဒီကြောင်တော့တဲ့ကအစေးအကြီးဆုံးလေးအဲအကြီးဆုံးမရတော့ဘူးပြကိုဒီမှာတော့ကျွန်တော်လက်နဲ့ဆွဲရတော့ကလာတယ်ပြကိုလက်စုအပွင့်ဝေးဖို့ပါနော်โอเคပါနော်28တော့ကို23ပုတ်ပြတာဒါလေးက28ပါကျောက်ကရန်ကောင်းတော့လက်ွေရထင်တယ်တော့ဝေတော့ဆိုင်ပြေတာဘယ်လိုပြောရလဲမသိဘူးနော်ဆိုင်ပြေတာဘယ်လိုပြောရလဲမသိဘူးဝေနော်420လေးဖြည့်အောင်မယ်ဆိုရင်လည်းပြောထားတာအခုဒီမှာ420တန်းလေးကအခုဖြည့်ရောင်းနေတယ်ကိုဘာကြိုက်လဲမသိဘူးအကောတက်နိုင်တဲ့ဈေးကနေစဝယ်လို့ရပြီ။တပွင့်နဲ့ကအနည်းဆုံး17တန်းရစရှိမယ်။နှစ်ပွင့်ကိုအနည်းဆုံးက18တန်းရစရှိမယ်ဗျာနော်။တပွင့်နဲ့ကအနည်းဆုံး17တန်းရစရှိမယ်။ဒါလေးကနော်အကိုဈေးဘယ်တော့နိုင်လဲကျွန်တော်ရောင်းပေးမယ်နော်။အခုရောင်းပေးနေပါလေကွ။တရှိတော့ကျွန်တော်နှစ်ဦးရောင်းလိုက်ရပြီဗျာ။ကိုချင်းရောင်းရယ်။ပြီးတော့ကိုဦးရှင်းစော်ရယ်နှစ်ဦးပဲရောင်းရတယ်နော်။တပန်လေးတည်ရမယ်။ဟာဘေးမှာလာမယ်ဒါလေးက20နဲ့3ပုံကြီးက28ပါ။အဲကျွန်တော်အမောင်ထဲမှာပြပေးမယ်ဗျာ။အားလုံးကအရေးတွေအမောင်ထဲမှာပလင်းပဲ။လုံးဝအရေးတွေမိုက်တယ်။လုံးဝအသားတန်းတကယ်ပါကူအသားတန်းမိုက်တယ်နော်။တကယ်ကောင်းလို့ပါကူ။28လေးတဲ့။ကျွန်တော်တိပေးပါကွေကျွန်တော်ခဏပြပေးတယ်နော်ကွေ။ခဏပြပေးရနော်။ကျွန်တော်တကယ်ကြည့်ပေးပါနော်။ Okay ဒါလေးက28ပါ။လက်စလုပ်ဖို့တော့ကို6လေးတစ်လုံးလေးပါနော်။78လေးနော်ဒါလေးကအနည်းဆုံးပါနံပါတ်စုံလေးကအနည်းဆုံးလေး
ကိုချင်းအောင်ယူသွားပြီးမှကိုချင်းအောင်30ကျော်နဲ့ပြန်လဲလိုက်လို့ပါနော်ဒါလေးကမိုက်ပါလေဗျာဒီမှာဒါလေးကဒီမှာအမောင်ထဲမှာပြပေးမယ်ဟုံးပါလေလာရနော်ဒါအမောင်ထဲမှာတော့ကိုမီးမရှိဘူးနော်ဒီမှာမီးမရှိတဲ့အမောင်ထဲမှာပြပေးတာနပန်းစုံလေးတော့ကိုရမ်းလာပါကိုရွှေနဲ့ကိုလိုက်မယ်စိတ်လေးပတ်ချင်ပတ်ရွှေလေးနဲ့ပဲလှုပ်ချင်လို့ဒီမှာတော့မလွယ်ပါဘူးကိုဟုတ်တယ်ဟုတ်တယ်ကိုပြပြပပဝတီကျွန်တော်တင်စားထားတဲ့ပပဝတီပပဝတီလိုမျိုးလင်းလင်းလေးပါနော်ဒီရောပြောနေမပြီးသေးဘူးလေဒါဆက်ချက်ပြပြီးသွားပြီနော်ကိုဘယ်လိုတစ်ခုပြီးလောက်ပါဗျလက်ပတ်သွားမယ်နော်ဒီကဲဒီရဲ့ငါကလက်စောတယ်လက်ပတ်ကဘာလို့လဲလက်ပတ်ကလက်ပတ်ကိုအားကောင်းကောင်းလားကိုကောင်းကောင်းလားဒီမှာလက်ပတ်တော့ကိုတုံးကုန်းရှိရဲ့တကောင်းကိုစိုက်နေတက်တက်တကောင်းကိုစိုက်တာပဲယူကိုစိုက်တဲ့ကောင်းယူဆက်ချက်ယူလားဆက်ချက်ယူတဲ့ကိုဆက်ချက်ကျွန်တော်ရောင်းပေးလိုက်မယ်နော်ဆက်ရအောင်ပါဘူးရှင်းပြီရှင်းပြီအစီဘေးစမစတာမှာဖုန်းနံပါတ်ပေးပေးတချဲရောက်ရင်မရောင်းဘူးကိုတချဲရောက်ရင်မရောင်းဘူးနော်ဒီကြောက်တွေကတချဲရောက်ရင်မရောင်းဘူးကိုတော့ကိုတို့ကျွန်တော်ဟိုဘယ်လိုပြောမလဲဈေးမလျှော့ပေးတာမဟုတ်ဘူးဗျ420ဝယ်ပြီးတော့450လောက်ပဲကျွန်တော်ကိုရောင်းထားတယ်ဒါပေမဲ့အကောင့်လိုက်ကြည့်ယူရင်တော့ကျွန်တော်က440နဲ့ပေးလို့ပေါ့အခုလိုမျိုးပြုတ်ရောင်းတဲ့အတွက်ကြောင့်အားလုံးပေါင်းလိုက်450ကျွန်တော်ရမယ်ပူပေါင်း20ဝယ်20 30ဝယ်30အဲ့ဒီလိုမျိုးခွဲပို့ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က10ရင်းပို့ပြီးယူလိုက်တာပါနော်တကောင်းနဲ့ဆိုရင်420ဝယ်440ရောင်းလို့ပါနော်အခုဈေးလေးတွေကကိုရထားပါ18တိန်ပေါ်မှာကိုကျွန်တော်တစ်ချက်လောက်ချော့ပေးပါဆိုတော့ကျွန်တော်မရောင်းတော့ကျွန်တော်တို့က brand net လောက်တာပါဗျဒီတိုးတိုးလေးကြောက်ရရင်တာကအမှန်ကန်ဆုံးနဲ့လောက်တဲ့အတွက်ကြောင့်ဈေးစစ်လို့မရပါဘူးဗျနော်တခြားလိုက်တွေမှာဈေးစစ်လို့ရရင်ရမယ်ကွနော်ကျွန်တော်ထထမိုးလိုက်တဲ့ကိုပို့ပြီးတော့ပြင်းပါတယ်ဈေးစစ်လို့မရပါဘူးကိုနော်ထထမိုးကဈေးချွန်ချော့မယ်နော်ကိုတော့ကဈေးမချော့ဘူးကိုနော်15နဲ့15ပတိလေးပြရမလား15ပြရမလားပတိလေးကဲပတိလေးကွေကျွန်တော်ဝယ်ရင်းဈေးကဒီတကောင်းကို38တိန်းရှိတယ်ကြိုက်တဲ့ယူမယ်ဆိုရင်ဘူးလေးပါပါမယ်30နဲ့6တိန်39တိန်ဝယ်ပါ39တိန်ဝယ်ပါဒီမှာနော်39ပါရှင်အစ်စ်ပါဗျရှင်အစ်စ်ဒီလက်ပတ်ပတိတကောင်းတကောင်းကို2တိန်နီးနီးလောက်သွားမယ်ဗျာနော်ဈေးလုံးဝမပါဘူးအော်ရှင်ပါဗျကစုံပန်းလေးပါမယ်နော်ဒီမှာတဘဝကြတယ်ခက်ဆိုင်က30ဆိုင်အပြည့်ရှိတယ်ဒီခက်ပါနော်ကျွန်တော်တို့အဲကျွန်တော်မိတ်ဆွေညီကိုလက်ကြီးပလောက်တော့ဝေးလို့ရတယ်ဗျခွင့်အကျယ်လုပ်ပေးထားတယ်ခွင့်အကျယ်ပေါ့အကြီးတွေလုပ်ပေးထားတယ်နော်ဒီမှာဒီမှာတော့ဝယ်နော်အနာစာရှင်းတယ်ဗျကြိုက်လို့ရှိရင်ဟုတ်ကဲ့ကြိုက်လို့ရှိရင်တော့ဒီမှာကြိုက်ရင်တော့ဝင်ယူနိုင်ပါတယ်ဗျဟုတ်ကဲ့ပါပတိလေး3ကုန်းရှိပါမယ်ကြိုက်လို့ရှိရင်ကြိုက်တာရွေးချယ်ဝယ်ပြီးလို့ရပါတယ်နော်ဟုတ်ကဲ့တိုင်းပြပေးပြီးတော့ဒါကဘယ်ရပြဒါလေးရတာလားဟုတ်ပြန်ထားတယ်နောက်နေ့မှရောင်းမယ်နောက်နေ့မှရောင်းဟာအဲ့ဒါတိုင်းပြပါမလားကွာပါလေးပြရမှာလေဘယ်တော့တန်း15ဝင်းကျင်15ဝင်းကျင်လက်စွပ်ဆိုင်ဒီမှာလာပြီခွေ15ဝင်းကျင်ဒါလေးက16တိန်းရမယ်ဒီမှာ17တိန်းရှိမယ်15လေးရှိတော့အားပါခါလေး17တိန်းကနည်းနည်းနေသွားပြီနော်16နဲ့15နဲ့ရောက်ပြီလားတမ5တကူးကြီးတဲ့39 5တကူးကြီးတဲ့ဒီမှာတော့ခွေတော့15 3ဟောင်း15တိန်းရ16တိန်းရ35လားလားဟော35 39လားဟောရောက်ပြီနော်ဒီမှာတော့ကို15လေးခဏပါဗျကျွန်တော်အမောက်ကိုအလုံးရေပေးလိုက်မယ်နော်ဒါလေးက15တိန်းပါဒီမှာနော်15တိန်းပါကြောက်တာကြောက်စီဘလင်းပဲဗျအနာစာပါဘူးမှဲ့လေးပါမယ်နော်ဒီ16တိန်းကလုံးလေးပယ်တော့တေးတယ်မှဲ့မပါဘူးနော်သူကကြီးပြီးတော့မှဲ့လေးပါလို့ကြီးပြီးမှဈေးလေးကျော့သွားတာပါနော်ဒီနေ့ကွေသွားရချီလို့ကြလားမရရင်နောက်နေ့မှလာပြောခဏလိုက်ပြီးသွားပြီခဏကရောင်းဝယ်လိုက်မဟုတ်တော့ည2800တိုင်းဒီမှာလာဖြုတ်တာမရလို့ရမရောင်းရင်နောက်နေ့မှာနည်းနည်းညှင်းရမှာမတတ်နိုင်ဘူးကိုကြီးဟုတ်ပါကိုကြီးရဲ့တဲ့ဟုတ်ကဲ့စိတ်ရှိတယ်ဟိုကျွန်တော်ကကိုတို့သူကလိုချင်တော့ပြခိုင်းပေါ့ကျွန်တော်မရောင်းရလဲစိတ်ရှိပဲကျွန်တော်စိတ်မဆိုးဘူးတော့ခွေနော်ချင်းချင်းမိကလေးနဲ့ရောင်းတော့ဝယ်ရတာမဟုတ်ဘူးဆက်နေတယ်ပြရတော့လုံးစားလေးဟောကိုဝယ်လိုက်လို့အေးချင်းမထွက်ဘူးဆိုရင်ကျွန်တော်ကချိန်တင်ကလိုချင်ရင်ကျွန်တော်ချိန်ထုတ်ပေးမယ်လေကိုဝယ်ပြီးမှချိန်ထုတ်ပေးမယ်အေးချင်းမထွက်ရင်ငါအားစရောမယ်ကို20ဝင်တင်း100ကျွန်တော်ရောမယ်နော်အဲ့လောက်ထိအာမခံတယ်ဟာကျွန်တော်တို့ကကြောက်လုံငန်းလောက်လာတာကိုရဒီမှာအာနည်းနည်းလေးတူသွားပြီကိုရနော်အကြောက်အစ်အလားဘွားလေးမလာမှဒီအရေလုံးဝမလာအောင်တော့ခွေနော်ဟုတ်ကဲ့ပါခွေနော်ကိုတို့ဖြစ်ချင်တဲ့ဆန္ဒအကုန်ပြောပါကျွန်တော်ဖြစ်ပေးမယ်ကိုနော်ဒါလေးက15တင်း15တင်းပြပြီးသွားပြီနော်အလျာ16တိန်းပါခုန15တိန်းပဲချလဲမေးတဲ့ခုနပတိယမအဲအမဒါဒီမှာကြည့်ပါအမဘယ်ဟာလေးကြိုက်လဲမသိဘူးနော်တင်းနှစ်တော့ဘယ်ဟာလေးကြိုက်လဲမသိဘူးအမကြိုက်တာဝင်ယူပါဗျအမပထမဦးဆုံးဆိုတော့ဦးစားပေးရပါလိမ့်နော်ဒီမှာနော်ထားပါကျွန်တော်ဒီမှာလာမယ်1 2 3တင်းနှစ်တော့ကြိုက်တာယူပါမိုက်တယ်
ဒီကျွန်တော်ရဲ့ဒီဘက်ကကင်မရာဘက်ကတစ်ပါနော်လေအလေနှစ်ဟိုအပြားဘက်ကသုံးပါဗျ။မကြိုက်တာယူပါတစ်ဆွေတစ်နှစ်ဆွေနှစ်33ရေးပြပါနော်။ပြပေးမယ်နော်အကိုခဏလေးပါ။35လေးပြပေးမယ်။ပြပေးမယ်နော်။ခဏလေးခဏလေးနော်။ခဏလေးခဏလေး။တကောင်းမလားလေ။အလေကတကောင်းကိုကျွန်တော်38တိန်းဝင်သေးရှိရဲ။39တိန်း5000ရောင်းနေဗျ။အရဘုံမလဲဘူးကိုလက်ရှိဈေးကွက်ပြက်နေလို့တော့ကျွန်တော်တကယ်ရတာပါကိုနော်စိတ်ချပါကျွန်တော်တော့ကျွန်တော်ဝယ်တဲ့ထောင်ပိုင်းကြာပိုင်း10ပိုင်းစနေတက်မှကိုတို့ပြန်ပြီးမြပေးတဲ့တဘောပါနော်ကျွန်တော်ကိုယ်တိုင်ပြန်လုပ်လို့ရပါတယ်နော်ကျွန်တော်ဝိုင်းထဲမှာဒီကောင်က50ဟောက်မယူဘူးနော်ကျွန်တော်50ဟောက်မရောဘူးဗျဒါလေးတင့်နော်ဒီမှာနော်အမပေးလိုက်ပြီနော်တခါလေးတန်းထည့်ကြပါတင့်ကို26လေးရယောက်ျားလေးဝင့်ရင်နဲ့ဟိုကရလားဒီမှာကျွန်တော်ဝင့်ပြမယ်ကိုရကျွန်တော်ဒီမှာဂွင်းဆိုင်ကတော့ဒါကြောက်ပဲရောင်းတာတော့ကိုဒီမှာကျွန်တော်လည်းနဲ့ရှင်းကြည့်ပါယောက်ျားလေးဝင့်ယောက်ျားလေးဝင့်စင်တော့ကိုဒီကလေးဝယ်ပါ15လေးနည်းနည်းကြီးရယ်ဒါလေးကမင်းကလေးဝင်းနဲ့ပို့ပြီးတင်တော်မယ်ကိုနော်16လေးကမင်းကလေးဝင်းနဲ့တင်တော်မယ်ပြလေးပါရေတွေးရတော့ကိုရေအတူတူပဲကိုထူးထူးတင်ရပါလေရော19 35တဲ့ဟုတ်ဟုတ်အဲ့ဒါကိုညဈေးပြောပြရနော်35လေးပြပေးပါရော Okay ပါကိုရဝယ်ပြီးတော့ဝင်ပြီးတော့ယူမဲ့ကိုတွေပဲကျွန်တော်စကားပြန်ပြောပြမယ်ကိုရနော်အကောင်မနဲ့တော့ကျွန်တော်တို့ကဖြည်နိုင်ရင်မှဖြည်နိုင်ပါမယ်နားလည်ပြပါနော်ကိုတို့လည်းခံစားချက်ရှိသမျှရင်ထဲမှာခံစားချက်ရှိရလေးတွေပြောလို့ရပါတယ်ကိုရတော့ကျွန်တော်တို့ကတော့အကောင်ဆုံးအမှန်ကန်ဆုံးလုပ်တဲ့အတွက်ကြောင့် free land သွားမယ်ဗျာ happy ပဲပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်နော်ဒါလေးက16လေးကတော့အဲမင်းကလေးဝင်တော့ပုတ်တင့်တယ်ပဲဗျာ15လေးကတော့ဒီမှာကြောက်စီကြောက်တာပဲလေးကြီးတဲ့အတွက်ကြောင့် 15လေးဝင်တော့တော်တော်လာမယ်နော်အဲဒါမှဆိုတော့ကျွန်တော်လည်းနဲ့တော့တော်တော်လာနေပြီမိုက်တယ်ကိုရှိကိုရောင်းရည်မြတ်တယ်ကိုဂျာတော့ကျွန်တော်မိတ်တေကိုလက်ထရလူတွေကိုဘယ်လိုပြောမလဲလက်ထရလူတွေကိုလိုချင်တယ်ဆိုလို့ကျွန်တော်ခွဲရောင်းလိုက်တာတကယ်တော့ကျွန်တော်420ဝယ်ထားတယ်ဟာလား480 500ကောင်းကောင်းရောင်းလို့ရတယ်ကျွန်တော်ဈေးခွက်နဲ့ပေါ့လက်စွပ်ဒီအထိုင်လိုက်ကြီးပေါ့နော်ကိုဘယ်ရဘယ်ရအကုန်လိုက်26ပွင့်ပေါ့နော်ရောင်းလို့ရတယ်ဒါပေမဲ့ကိုတို့ကကိုတို့ရေကျွန်တော်တို့ကဟိုပြုတ်ပြီးမှပဲတဝင်းစီနှစ်ဝင်းစီလောက်တတ်နိုင်တာမလို့ခွဲရောင်းပေးပါဆိုလို့ကျွန်တော်ခွဲရောင်းပေးရတာပေါ့ဒါပေမဲ့ကျွန်တော်တို့ကငွေကောင်းဝဲတယ်ကြောက်တယ်ကောင်းခွဲသွားတာပေါ့နော်ဒါပေမဲ့ဘာမှမဖြစ်ဘူးကိုကိုတို့ပြောရင်ကျွန်တော်ဝယ်လက်တွေပြောရင်ကျွန်တော်ချိန်တတ်တယ်အဲ့ဒီသဘောနဲ့ပဲသွားပါတယ်နော်ချိန်မှဝယ်ပါကိုချိန်မှဝယ်ပါနော်ကဲ15 16ပြပြီးသွားပြီဗျ35လေးပြပေးမယ်ဒါလေးက35တိန်းတန်လေးပါကို35တိန်းတန်လေးပါကိုဘိုက်တယ်ကိုဒီမှာနော်ဒါဒုတိယအမြင့်ဆုံးပဲဒီလော်ထဲမှာဒုတိယ50တန်ပြီးဒုအလောက်ဆုံးပဲကိုအနာစာရှင်းနေမှဲ့ရှင်းနေကိုဒီမှာကြည့်ပါမနော်အမောင်လေးမှာပြပေးမယ်လုံးဝဘလင်းဘလင်းကိုအရေးသားတော်တော်လေးမိုက်လို့ပါနော်ဟုတ်ကဲ့ပါကိုနော်ဒါမှမဟုတ်နေမှာတော့ကိုညတော့မရတယ်ကိုရာဒါအလေးထဲမှာကြည့်ပါနော်ဟာတော့ဒီမှာပါဒါလေး35ပြထားပြခိုင်းတဲ့ကိုရတော့ဒီမှာပြလေးပေးလိုက်ပြီကွာဟိုအားကြီး300ပိုင်းနာ35ကိုဟုတ်ကဲ့ပြလိုက်ပြီနော်ဝင်နော်ကိုချင်းနဲ့မထင်ပါနဲ့ကျွန်တော်အားလုံးပြပေးမယ်စိတ်ချပါနော်15ယူမာလာလားကိုမောင်ဆိုးလည်းလည်းကိုမောင်ဆိုးလည်းလည်း15ယူတယ်ဘယ်ရောက်လာဘလောက်กว่าလဲမနေ့ကတစ်ချက်ပြန်လာခဲ့လေကျွန်တော်တို့တတ်နိုင်တက်ပေးမယ်နော်ချွန်လက်ကောက်350စီးရတယ်မရဘူးတဲ့ကိုပြစ်စီထားခဲ့လိုက်လေအဲ့ယူထားလိုက်ယူထားလိုက်ဆိုယူထားလိုက်ယူထားလိုက်ဟာကြီးနော်မနေ့ကပြန်လာခဲ့နော်တကယ်လို့အတိရကိုလည်းမင်းဖြစ်ကြကိုလည်းကြိုက်ရင်တက်ပေးပါကိုကြိုက်သေးတာချွန်အောင်နော်ဟာကြီးနော်ကျွန်တော်350လက်ကောက်ကျွန်တော်ဝယ်တယ်ဗျကျွန်တော်တို့ကလိုက်ထဲကနေဝယ်လဲရှိမှဝယ်တာမဟုတ်ဘူးတော့ကိုယ်ကိုမောင်ဆိုးလင်းလင်းရတယ်ကိုမောင်ဆိုးလင်းလင်းကျွန်တော်ဟိုင်းပေးပါကိုယ်ဒီမှာနော်ပယ်လေးကြီးတယ်သူကမှဲ့လေးတော့ပါရတော့ကိုကျွန်တော်တစ်ချက်တည်းတစ်ခါလေးပြောမယ်တေချာအောင်တိုင်းမယုံမယ်ကိုရနော်ခွန်တရမရှိရှိမယ်ဒေတရမတရှိမယ်တေတရမကိုရှိတယ်ဗျဒုတယ်လေနော်နောက်ထပ်လက်စွပ်ကလေးဒီမှာ15တိန်းနဲ့လေးပြဒီမှာနော်15တိန်းနဲ့ပါတို့ကတော့မှဲ့မပါဘူးပယ်လဲကြီးတယ်အနေနဲ့ပယ်လေးကနည်းနည်းလေးဘေးဥပုံစံလေးပေါက်သွားတာပါနော်အလုံးလေးမဟုတ်ပဲအလုံးလေးညပို့ပြီးတော့ဟိုဈေးတန်းပို့ရတာပါနော်အကြောက်သားလေးတွေးလို့ရှင်ပေါ့ဝင်းမီဝါလေးကကိုတင်အောင်ဝင်းကျွန်တော်မေးနေတာရေတဲ့ကိုကမေးပြီးယူလေးကိုရမယူရင်တော့မဆစ်တက်လာယူပါမရအောင်တော့မဆစ်ရယူလို့မရလက်ထဲမှာယူမရပါဘူးမဆစ်မှမရအောင်မဆစ်မှရောင်းရင်တိုးတိုးလေးမဟုတ်ဘူးဗျမဆစ်မှကြောက်ရောင်းရင်တိုးတိုးလေးမဟုတ်ဘူးမဆစ်မှလာဝင်ကြောက်မရအောင်ကျွန်တော်ကတော့ပေါ့နော်
ဆိုင်ချဆိုင်ချဝင်နော်ကိုတင်အောင်ဝင်တိုင်းမှာတိုင်းရကြည့်လို့ဝင်မှာကျွန်တော်ပုံရင်ကြည့်လိုက်လူလိမ့်မဟုတ်နော်ဟာလူလိမ့်မဟုတ်နော်ကိုဒီမှာကျွန်တော်ပုံရင်ရောင်းနေရလေတိုင်းမှာယူပါဝေရတိုင်းမှာယူပါဝေရဘာဖြစ်လို့လဲရုံးစားနေလို့ယူတော့ကိုတင်အောင်ဝင်မင်္ဂလာပါကိုဒီမှာဒါလေးယူပါကို15တိတ်ဟုတ်တယ်မကြည့်တော့ပတ်စံပေးမယ်ဆိုတော့မကြည့်တော့ဟာဒီသာတော့ဟောဒီမှာတက်တက်ရှိလို့ပါကွေနော်တောင်းရမှာကြည့်မယ်လေကိုရနော်ဝေးတော့လည်းမနာဘူးတော့ကွေဆိုတော့ရှစ်ဖို့မကောင်းအောင်လို့ကိုတင်အောင်ဝင်းဒီမှာဝေးရေးဒီမှာကြည့်ပါနော်ဒီမှာလှတယ်ကို15သိန်းပဲကြည့်လိုက်ကျွန်တော်ဝက်ပြမယ်ကိုအမ်ကြည့်လိုက်အောင်ကိုလိုက်တယ်ဟာတဲ့တယ်ကိုတဲ့တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အနည်းဆုံးတော့နှစ်ရက်တော့ရထဲပုံမဆောင်မေးနိုင်ဘူးကိုနော်ဟုတ်ကဲ့ပါအဲ့လိုပါနော်ဒါပေမဲ့ကိုစင်ရန်ချထားမယ်ဆိုရင်တော့စေရနာနဲ့ကျွန်တော်မိတ်ဆွေတွေကိုပြောင်းအောင်လို့ရောင်းပေးမယ်စင်ရန်5တင်းတို့မဟုတ်10တင်းချထားမယ်ဆိုပြောတာစင်လည်းမလဲဘူးဆိုတော့ကျွန်တော်တို့ကွေရဒီကြောက်ကိုကျွန်တော်3-4ရက်တပတ်လောက်ရှင်ယူပြီးတိုက်ရင်80 80ရတယ်ဒီဝိုင်းထဲမှာနော်ကွေနော်အဲ့လိုပြန်တိုက်ပါကျွန်တော်တို့လည်းပြရတော့ကိုတင်အောင်ဝင်းကိုတင်အောင်ဝင်းယူမလားမလို့ကိုဟုတ်ကဲ့ကိုတင်အောင်ဝင်းမစင်နာမှာပြောကြမလို့ဦးလေးကိုရဲ့အကိုဒီမှာကျွန်တော်ဒီလက်ရှိကွန်မန့်အမပြောပါအကိုမဟုတ်တာအကိုလည်းမပြောဘူးကျွန်တော်လည်းမဟုတ်တာမလို့ဘူးလေတိုက်ရိုက်လိုက်ဖြစ်တဲ့အတွက်ကြောင့်ကွန်မန့်မှာလာဝဲပါနော်ဟုတ်ကဲ့ကိုတင်အောင်ဝင်းယူပါစင်ဒီ15တိုင်းနဲ့လေးရှိပါဦးမယ်ဗျာနော်တကွဲမဲ့ရှိတော့မယ်နော်အဒီနေ့ကျွန်တော်အားနာတယ်ဗျာပွဲစားရအောင်စောစောစီးစီးပြန်လွှတ်လိုက်တာဒါလေးကိုကိုတို့ရောင်းပေးစင်နဲ့စိတ်နေပါနော်โอเคပါဘူးနော်ခင်ဗျာဆက်ပြီးပြီလားဟောဝိုင်းနေတာလည်းသိစိုးလာလေးကြည့်ပါမယ်အနော်ဝိုင်းနာလေးရတဲ့ဝိုင်းနာလေးဝိုင်းနာလေးကလက်စွတ်လားနံပါတ်တွက်လားကိုလက်စွတ်လည်းရှိရဲ့လက်စွတ်တက်လက်စွတ်ဒီမှာလေးကိုဒီမှာ50တန်း30တန်းဒီမှာနော်50 30ဒီမှာစီးတိုးတာဒီမှာဝိုင်းလေးဒီမှာ16တိန်းဒါလေး16တိန်းဝိုင်းဆက်နေရပဲကိုနော်အစကိုတိမအကိုတော့ကျွန်တော်ဆွဲပြပေးမယ်နည်းနည်းလေးဆလေးရှိလားဟုတ်ပြီဒါလေးကဒီမှာ16တန်လေးပြဝိုင်းဝိုင်းဆက်ဆက်လေးနော်လက်စွပ်တဝင်ထဲပါ16တိဟုတ်ကဲ့ပါနော်အစင်ခုန14ရဘူးရသွားမှလဲဟုတ်ဒါ16တိဆက်လေးဒီမှာ14ပါလာလေကိုလက်စွပ်ကမဆက်လို့နော်ဗျာကလေး14တိန်းပါ50တိန်းတော့ဒီနေ့ခေါင်းပဲဝင်啊ဟောကိုဝစ်ပြီးမှမဝင်ဘဲနဲ့ပြန်ရောင်းလဲမြက်တယ်ကိုဝိုင်းထဲမှာတော့တကယ်ပါကလေး14တိန်းပါကိုဟုတ်တယ်ကိုမစင်စားမှာတောင်းမွေလောက်ကြပါနဲ့လူတိုင်းနဲ့တော့ပဲ14တိန်းပါကိုနော်အနာစာရှင်းအနာစာရှင်းနဲ့14တိန်းယူပါလားလားပေးရတာကျွန်တော်ပြပေးမယ်နော်ဒီမှာဟမ်ဒါ14တိန်းစလေးလေးပြပြီးတော့ရနော်စလေးကြည့်ချင်တဲ့ကိုကြီးနေမဲ့ထင်တယ်ဗျာနော်50တန်းလေးပြန်ပြပေးမယ်ဗျာနော်ကျွန်တော်တကယ်ပြောကောင်းချုပ်တယ်ရော420ဝယ်ပြီးတော့600ရမယ်ဆိုတော့ကျွန်တော်တကယ်တမ်းဒီလိုမျိုးတော့မလုပ်တင်ဘူးနည်းနည်းကောင်းချုပ်တယ်ဒါအကိုတို့ညီမကတဘောအရန်ကောင်းတော့လေ तू ကကိုယ့် customer တွေရရချင်တာကျွန်တော်ဒီ420ဝယ်ပြီးမှ480 480 480ရအောင်ကောင်းပွဲတိုက်လို့ရတယ်အဲ့မဲ့ခုကတော်တော်ကောင်းရှုပ်တယ်လေကိုကျွန်တော်တို့ကတိုက်ရိုက်ဝယ်တာရောင်းတာအလောက်ကောင်းမရှုပ်ဘူးကိုတို့ကခုလိုမျိုးလေးပြပေးတာကျွန်တော်တို့ကတကယ်ကောင်းရှုပ်တယ်တော့ကိုအစိနာပါကိုတောင်ကောင်းရှုပ်တယ်ဆိုတော့ပြောပြတာတော့ကိုနော်ဟုတ်ဒါလေးကဘယ်လိုလဲမသိပြခိုင်းတာ50တန်း50တန်းကကိုမင်းမင်းကိုမင်းမင်းမင်္ဂလာပါကိုဟေးဒီနေ့ကျန်လေးဆွဲကြည့်လို့ဆန်တယ်အဲ့ဒီမှာလူကဆောက်နေတာရှာတယ်ဗျနေ့တော့ရအောင်နော်ဒီမှာဒီမှာကိုဒါလေးကတင်း50တန်းဒီနေ့တော့အလှဆုံးလေးဒီလော်ထဲမှာပယ်ကြီးကြီးအာနားမပါဘူးမိမပါဘူးကိုပယ်လေးကြီးတယ်ဘလင်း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 ဟုတ်ကဲ့နော်50တန်းပြခိုင်းတဲ့ကိုခြေနဲ့ပြတဲ့တွေနော်စိုက်ကလေးစိုက်ဟောစိုက်ကလေးကျွန်တော်စိုက်လေးတိုင်းပါပါရနော်ကျွန်တော်တရုတ်တစိလိုမျိုးတွေပါလက်ထဲမှာဈေးကကတ်ထားရတယ်နော်ရှစ်တက်မှာရှစ်တက်မှာ0ရှိမယ်ဒီစေးမိုင်တော့ကြာရနော်6တက်မှ2ရှိမယ်တကယ်ပြောတာကိုဟုတ်တယ်တိုက်ရရောင်းဝယ်တဲ့ကိုပို့ပြီးတော့ဟောဖြစ်တယ်3တက်မှ6ရှိတယ်အမ်မိုက်တယ်နော်ကိုလက်ပတ်က39တိန်ခွဲပါဟာဒီကမောလာတယ်ဗျာပြောပြရအောင်ရ19ကို
ya wen ya 19 yu ma 19 yu man la ko tin ya wen 19 ba be 19 le na khu yang shi ya 19 wa le ko ma tu pya le ha le okay 50 dan le ya chao ka yan dan le okay naw ka di me myaw di si myaw u kwe be chao ba ta le ya chano di ni be yaw me ma kwe naw ni di lo myo wa phit me ha yu chano myaw me u no ko tin ya wen ko tin ya wen ba 19 de wa wa sat sat ma ma sat sat le no ta ya chano chi be ma ha okay lu di ma so lo wa မတိပါနဲ့ဘူးမတိပါနဲ့လေနော်ဘာဖြစ်ပါဦးကိုရားလေယူရကုန်လို့ပြခွန်မင်းမင်း50ယူတယ်အားအားပေးကြတဲ့ကိုလေအားပေးကြတဲ့ကိုရရချစ်ပါတယ်လို့ကျွန်တော်လည်းပြင်ပန်းတယ်တကယ်တကယ်ကိုဟိုအပြင်ပန်းတာလည်းအာယုံနောက်တယ်လေကိုအာယုံရမ်းနောက်တယ်တိလားချွေးလည်းပြန်တယ်ကိုရကြောက်တံမိုးပြန်တာချွေးမပြန်အောင်တိလားဟို50ပြခိုင်းတဲ့လူနဲ့19ပြခိုင်းတဲ့လူနဲ့16နဲ့3က4ကတော့လက်လက်ကြရတော့လေနော်ကျေးဇူးအားကိုလေချစ်တယ်နော်ကိုရအားလုံးအားလုံးတကယ်ပါအားပေးတဲ့ကိုလေတကယ်ပါနော်ဒါလေးက19 sorry 50 50 50 50 best match တာလာပဲနော်ကိုမင်းမင်းမင်္ဂလာပါကွေ50တန်းလေးယူထားတဲ့ကွေလှတယ်ကွေလှတယ်နော်ကိုမင်းမင်းညီမကိုမင်းမင်းကျော်လေးမမားနေတယ်တခုချင်းတက်တယ်တခုချင်းတက်တယ်ပဲအဲ့လေးနဲ့တခုချင်းမလေးပြန်ဟိုင်းမဲနော်ကိုမင်းမင်းကိုမင်းမင်းမင်္ဂလာပါကွေဒီကျော်လေးတွေဒီနေ့ဝယ်ယူအားပေးတဲ့ကိုလေတခုချင်းတက်ဆိုရင်စိတ်ချမ်းသာကိုချမ်းသာတဲ့ပြည့်စုံပြီးမှကျောက်ကောင်းရတနာလေးနဲ့အတူရွှေရွှေတောက်တောက်ကြီးကြီးကောင်းကောင်းလေးတွေတန်တန်လေးတွေနဲ့ကျောက်ကြိုက်တဲ့ချိန်ဝင်တော့၄-၅လဝီပြပြန်ရောင်းလည်းမြက်တယ်ကိုရကျောက်ကလေတနည်းနည်းနဲ့တော့ဝင်လိုက်ရင်တော့ကိုဝယ်ထားတဲ့ထက်၂လက်ထက်လည်းခုံသွားနိုင်တယ်၃လက်ထက်လည်းခုံသွားနိုင်တယ်တော့ကိုနော်ကျောက်ကကိုရတချို့မှာယာကျောက်တော်မှာဒီလိုမျိုးရေသားမတွေ့ရတဲ့ယာကျောက်တွေအများကြီးပဲရှိတယ်ကိုစိတ်ချကိုကိုတို့လက်ဝတ်ထားမဲ့ကျောက်က18တိန်ဝယ်တဲ့ကျောက်ကမေးလို့ရှိရင်30ပြောလို့ဘာလို့မှမယုံလို့ရှိရင်ကျွန်တော်ပါလာရိုက်အဲ့လောက်တောင်အမခဲ့ဒီကျောက်ရေသားကလေတိလာကိုတိလာအဲ့ဒီလိုအဲ့ဒီလိုကိုစတိတဲ့စတိစိုက်လေးတိုင်းမှာစတိစတိကဒီတခွင်းလဲပါမှာနော်ဝင်နော်စတိဆိုင်လေးစတိကနည်းနည်းဆိုင်လေးတင်းမယ်တော့ခွေးတော့ဒီမှာဟိုကနည်းနည်းညာပြီမှာဆိုတော့သူကစိုက်တိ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 လေးဟုတ်တယ်တိတိလေးလှတယ်ပေါ့ဟုတ်တယ်တူတောင်စီစတိလေးကိုချက်ပြီးတော့ဟုတ်ငါးပွိုင်ငါးတရမ6ရှိမယ်လေးတရမ3ရှိတယ်နှစ်တရမ2ရှိတယ်ပေါ့နော်ဒုတိယကတက39သိန်းခွဲပါပလင်းပလင်းကိုရဒီမှာပလင်းပလင်းကျွန်တော်ပြမယ်နော်အမောင်ထဲမှာလောကပလင်းပလင်းအမောင်ထဲမှာလှနေတာဒါဖန်စီလဲဆန်နေကြောက်ကလောကလေးကိုကြောက်ကိုမှပေါ်ပေါ်တင်းင်းမွေးရှင်မနဲ့ရွှေလေးနဲ့စိန်လေးနဲ့ပြည့်ရွှေဖြူအိတ်ဒီကလေးနဲ့ပြည့်ဝိုးလိုက်ရယ်နော်ဟိုယာကြောက်ဆယ်လေလူတိုင်းယုံတယ်ကိုဒီရေတွေကမလွယ်ဘူးဗျာကိုနော်မလွယ်ပါဘူးနော်16လေးပြ33ဒါလေး17လေးပြလာပြီနော်17လေးပြလာပြီနော်23ကိုခင်ရနော်23ရှိလို့လားမရှိပါဘူး23မရှိဘူး28နော်ကို28ဒါလေးကဒါလေးเสียเปียมา19ปะเนาะ19ปะ33ปะ19ปะเลยจ้ะโอ้19นี่ละเลย19ละเลยมิมี่เฟซบัสจะเอาละไปอูหนอกูมิมี่กูมิมี่มิงลาบาชิโกยใส่แค่ลงยาเลย50ดัน50ดันอยู่ละเนี่ยกูเองกูชอบอยู่ละกูดิปิ๊งพ้องเสร็จพี่แล้วกูโดลูเล่งๆลาเลยมั้ยเนาะดีพ้องนำมาก็มาล้วยมาล้วยเนี่ยเนาะล้วยแล้วป่าไว้เนาะจนกูไม่ตัดไหนวะเนาะกูปิ๊งถอดทาไปได้เนาะ15 16 16ปะละเนี่ย19ปะกู19ปะတော်ပြမယ်နော်စကိုတိန်မိုက်တဲကိုအနာစာရှင်းတယ်ရှယ်ပဲလက်စွပ်လေးတော့ကိုအနာစာရှင်းလေးဟာဒီမှာကြည့်လာအောင်ဒီမှာကြည့်လာအောင်လှနေပါဦးစကိုတိန်ဒီစကိုတိန်လေးလှရင်တော့ကိုဒီစကိုတိန်လေးလှရင်ပေါက်ဆက်လို့ရရင်တော့ကိုပေါက်ဆက်လို့ရပါတယ်ထောက်ထားရဖုန်းနဲ့ဆက်နော်ပေါက်ဆက်လို့ရပါတယ်ပင်းထောက်ထားတဲ့ဖုန်းလေးဆက်ပါ33ယူတဲ့စကိုယူတယ်ဘယ်သူကလဲဟုတ်စကိုယူတယ်ဘယ်သူကဟုတ်ရလဲ SP SP ဘာလား SP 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 Okay မင်းမင်းလေးနေပါနော်ဟုတ်33နဲ့ Okay အဲ19 19ယူမယ်နော်ပြပေးမယ်ခဏလေးပြင်းချင်းပြမယ်နော်ဆိုစိတ်ချပါဒါ19အမအားအကိုလာလို့ရပါရဲ့နော်အကိုကို SP SPK ရပါရဲ့စောကြည့်ပဲဟုတ်လား33ရဲ့33ဖြည်းလေးတွားရအောင်ဝင်ဖြည်းဖြည်းလေးတွားရအောင်ဖြည်းဖြည်းလေးတွားရအောင်နော်ဒီမှာ30နဲ့တော့ပြခိုင်းတာလားမသိဘူးလာတဲ့ကိုဒီမှာကိုလေးမလောက်ချရင်တော့ဟာဒီမှာကို33သိန်းဆိုတော့ဘယ်လောက်လဲ66သိန်းခွဲတန်တယ်နော်ကိုဒီမှာကြည့်လိုက်ဟုတ်ကဲ့ဟိုးမိုက်တယ်တကယ်တကယ်တကယ်တန်တယ်ကိုဝယ်ထားကိုနောက်ရက်မရဘူးနော်နောက်ရက်မရအောင်ကျွန်တော်ကြည့်ပြကျွန်တော်မျက်ထာနဲ့မကန်ဘူးအလင်းချောင်းနဲ့တကယ်နားလေပြီကိုဝယ်အယောင်းဝယ်လိုက်ကမနာဘူးခုခုဒါလေးရောင်းတာလေချောင်းတော်တော်နားမန်နဲ့ပြောရတော့လေကျွန်တော်နည်းနည်းလေးဆွလေးဆွဲပြမယ်ကိုတို့ရှင်းရှင်းတော်တော်လေးမြင်အောင်နော်အဲ့တို့လာကိုဒီမှာနော်လာတယ်ကိုလာတယ်နှစ်ပွင့်ပေါင်း33နဲ့နှစ်ပွင့်ပေါင်း33နဲ့33နဲ့ပါနော်နှစ်ပွင့်ပေါင်း33နဲ့ပါကြီးတောက်ရှင်းကိုရမိုက်တယ်ပလင်းပလင်းတော့ကိုဒီမှာပလင်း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 တော့
ကိုဒီမှာအပြင်းမပူလာတယ်ကိုဒီမှာလာတယ်နော်စကုနှစ်အောင်ယူလာပြီညီမကြီးအေးကိုထိုးလေ56ရှင်းပြပေးပါလေ56ရှင်းပြပေးမယ်ဗျာဒါလေးက15ဒါလေးက16 56နောက်ဆုံးစကုရလာဘူးရလာလဲစကုရပါဗျာ CDS PSP ရှင်း PS PS PSP ရပါတယ်နော်ဟုတ်ကဲ့15နဲ့16ကကို15ကပယ်ကြီးမယ်15တည်းကပယ်ကြီးမယ်သူကအညီလေးနည်းနည်းပါတယ်အရေကနည်းနည်းလေးအကြောက်တာကတော့အတူတူပဲအရေလေးနည်းနည်းရှူသွားတယ်16တည်းကအရေလုံးဝပယ်လဲသေးတယ်တောက်ကြည့်တောက်ချင်းအရေအပြစ်ပါတယ်ဒီ15တည်းကြောင့်ပယ်တော့ဟိုမှာအရေအပြစ်ဒါပါရင်ကျွန်တော်20ကျော်ရောင်းရမယ်ကြောင့်နော်အဲ့ဒီလိုမျိုးပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါ15တည်းကိုထွန်း15ယူမယ်ဖုန်းနံပါတ်လေးပေးပေးပါကွယ်နော်base message တာမှာဖုန်းနံပါတ်ပေးပေးနော်ကိုထုံးရေဒီမှာ15လေးကျွန်တော်လှတယ်ဟုတ်အရေးတော့နော်အရေးကကိုပါတယ်တော့ကိုလုံးဝအရေးအရေးပါတယ်တော့ကိုဒီမှာကြည့်ပါ15သိန်းလေးကိုแชร์ပဲတော့ကိုแชร์ပဲแชร์ပဲကိုဒီမှာကြည့်ပါကိုထုံးရေလှတယ်ကိုဒီမှာဖုန်းနံပါတ်လာပေးပေးပါနော်မိုက်တယ်တော့ကိုတန်တယ်ကိုတကယ်ပါတကယ်ပါနော်တန်တယ်တော့ကျွန်တော်အပင်ပန်းခံပြီးတော့ရောင်းပြီးတဲ့ကြောင်လေးရှင်ထဲမှာမှတ်ထားမယ်ကိုကိုတို့လက်ထဲမှာဝင့်နေဒါကိုတို့တခြားကိုရောင်းပြီးတဲ့ကြောင်လေးဆိုပြီးမှတ်ထားပေးပါနော်အလေးစား33ကိုတတော်ကိုတတော်က33ဒီမှာတော့33ကိုတတော်က base message ဖုန်းနံပါတ်လာပေးပေးနော်ကိုတတော်ကြောက်လေးတဲ့ဖုန်းနံပါတ်လာမပေးရင် cancel ဖြစ်မယ်နော်ကွနော်ဖုန်းနံပါတ်လာမပေးရင် cancel ဖြစ်မယ်ကွနော်အမောင်လေးမှကျွန်တော်ပြပေးရနော်ကွနော်လုံးဝလှတယ်ကွာနှစ်ပန်းအထည်ပေါ်ရောက်သွားရင် share ပဲနော်ကိုတတော်33 cancel ပြန်နော်ကစားကိုလေးလိုက်နေရလားကြီးဟာပဲဥစ္စာလေးကြိုက်ဆိုစစ်နေနေပါကြာကြာပေးပေးလေးဟုတ်လေဆိုတော့နှစ်ခုယူရလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဒီမှာနော်တတော်33ညီမပစ္စည်းမပဲတခါလေးနံပါတ်လေးတိုင်းရေဟုတ်ကဲ့တတော်လားကိုရှင်း PSP နံပါတ်က PSP ဟာညီမလေးမဟုတ်ဘူးဟုတ်ကဲ့ညီမလေးပါတော့ပါနောက်တော့တတော်ဘယ်ဟာယူပါတော့လားပေးထားပါဒီနေ့ညကလုံးပေးတယ်ရောဆက်စစ်တော့ဒါလေးကန်ဆယ်လုပ်မလားကိုတတော်ရှင် PSP လားဟုတ်ပါအောင်ဟုတ်တယ်ကနောက်ပါလေ PSP နောက်ပါလေပဲယူတော့ပါလားလားရပါတယ်ရပါတယ်ဒါလေးထုတ်လိုက်မယ်နော်တိကျအောင်ပြန်လိုက်ပြန်လိုက်ပြန်လိုက်ပြန်ဒီ17တိုင်းကကန်ဆယ်လားလား17တိုင်းကန်ဆယ်17တိုင်းလေးရှိအောင်မယ်နော်ကို17တိုင်းလေးတန်တယ်ကိုကိုရှင် PSP ကနည်းနည်းလေးစိတ်ကဟောဖြစ်သွားတယ်နော်ဒီမှာမိုက်တယ်နော်ဒီမှာကြည့်လိုက်ကြည့်လိုက်ကိုအလုံးဝရေတွေးရမိုက်တယ်နော်လှတယ်ခုနဒီကြောင်လေးကကိုကျင်းအောင်လေးစယူတဲ့ဟာလေးလာတယ်ကိုဒီကလေးမိုက်တယ်ကိုကျင်းအောင်နေပြနှစ်ဦးရှိကန်ဆယ်လေးဒါလေးလာတယ်ကိုကျောင်းကတခင်ရှားနေရတော့ကောနော်ပေးမမဆော့ဆော့ရှိရတွေ့လာကောမမဆော့ဆော့လေးကျောင်းသားတော်တော်လာတယ်ကိုတကယ်မိုက်ပါတယ်ကျွန်တော်ကတော့ကျွန်တော်ခုနပြောတယ်လို့ပဲ face matching တော့မဆုခင်ဆက်ရှိယူမယ်တဲ့မဆုခင်ကဆက်ရှိယူမယ်တဲ့အဲ့ဒါခုနဒီရှင်း PS PSP ကကန်ဆယ်လုပ်တဲ့ဟာလေးကိုမဆုခင်ရနေပြီမှာကိုစံငင်းထုံးတော့ကြတယ်ဒါတော့ဒါမဆုခင်ရမဆုခင်လာတယ်မိုက်တယ်တော့ဘလင်းဘလင်းပြမယ်တော့အမောင်ထဲမှာပြဟိုအမောင်ထဲမှာပြဘယ်ဟာလေးတော့ဘယ်ဟာလေးတော့33နဲ့ရှင်းကြည့်နေလို့တဲ့တော့33ငါးရဲ့ဓမ္မလေးတွေ
ငါနဲ့ရှင်မင်းအတာလုံးကြကိုရကိုတော့59နဲ့ရှင်းတာလေ17နဲ့17နဲ့ရှင်းတာလေမလောက်ကြပါနဲ့မကြည့်တော့ဘူးငါကိုမကြည့်တော့ဘူးနော်အဲအာယုံတော့အာယုံလေးနဲ့ကျွန်တော်တို့ကဟိုထည့်ပြီးတော့လှုပ်ထားဗျဒါပေမဲ့ဇေဟာကကျွန်တော်ဝယ်ထားတဲ့ကြောင်လေးတွေတိုက်ရရောက်ပြီးဖြစ်တဲ့ကြောင်ရတယ်အခုတို့ပြောမယ်ဆိုရင်ကျွန်တော်အကုန်လုံးပေးမယ်ဒီနေ့ရလေအခုတို့တွေ့နေပါအခုတို့တွေ့နေပါ17ပြကြ
ာကြည်တော်ရှင်ကိုဗလင်းဗလင်းကြည်တော်ရှင်၁၇ဒိန်အနာစာရှင်ကြိုက်တဲ့ကိုတွေ၁၇ဒိန်ပါနော်၁၇ဒိန်ပါကိုဒီမှာနော်လာတယ်ကိုနော်ပြပြီးတော့အဲ့ဒီပြ၁၇လေးကျွန်တော်ပြထားပါတယ်ကြိုက်တဲ့ယူဝဲကိုတွေကြိုက်ရင်တော့၁၇ယူလို့မှတ်ပေးပါဒီ၁၅ယူရောခုနက၁၅မယူတော့ဘူးလေကို၁၆ယူမှာလေဘာတို့ကတော့ကိုထုံးကကိုထုံးကကိုထုံးတည်ကြပြီနော်ကိုထုံးရင်ကိုတို့တွေရပြီနော်ဆုခင်ရစတဲ့ခလာလေးဒီမှာနင်တို့မားမယ်နော်လောကမားမယ်နော်အေး15နေပြီတော့ဘာယူမှာကိုထုံးက16ယူမှာ16ပေးလိုက်နော်ကိုထုံးကိုထုံး16ပေးလိုက်ပြီနော်ချစ်ကိုကြီးဒီမှာမားမယ်နော်စင်းမားမယ်နော်အေးကျွန်တော်ကစင်းကျွန်တော်စင်းမားရင်ကျွန်တော်ရှုံးပါတော့ဒါတော့မှတော်တော်လေးအုံတော့ရှုပ်တယ်အေးမားတယ်ပြေးမယ်မားတယ်ပြေးမယ်ကိုကဘာလို့ကယူမှာဒီကတော့ဆုခင်က17ယူမယ်နော်ဟုတ်ဟုတ်โอเคပါမာရေ17ဒီပါနော်ပါစုခင်အဝင်နေကြမာရေကျေးဇူးပါအားရမ်းပေးတယ်နော်ဒီမှာစနစ်ကျန်မယ်စနစ်လည်းကျန်အောင်မယ်ဘာကျန်လဲဆိုရင်35 28စနစ်ကျန်မယ်လက်စွပ်လေးတွေကပြီးရင်14 25 15ကျန်မယ်လက်စွပ်ကနော်နံပါတ်လေးတွေကတော့28 28 35โอเคကျန်ပါပြီဗျဟာလေးဟာဟုတ်ကဲ့ဟုတ်ကဲ့နည်းနည်းရှင်းပြပေးပါဦးဒီကတော့ဒါဘယ်လောက်တန်လေးရောတော့33တန်း33တန်းโอเคโอเคဒါလေးอ่ะ35တန်း3335ရှင်းပဲကိုမတူစိတ်ချကိုတွေ့လားလုံးဝမတူစရာကိုလုံးဝမတူစရာကိုတွေ့လားအပေါ်က33အောက်က35တွေ့လားလုံးဝမတူစရာစိတ်ချရေတွေ့ရတော့ကိုတို့ကျွန်တော်တို့ကြောက်ပညာရှင်နှစ်ပေါင်းများစွာလှုပ်ရှားလာတဲ့မျက်စိနဲ့ပညာနဲ့ခွဲပေးထားတာเนาะဘိုးတော့လာရင်တော့ဘိုးတော့လာရင်เนาะအောက်က35အပေါ်က33အကြီးတွေးกว่าရတော့ကိုအကြီးကအောက်ကပိုကောင်းသွားတယ်ကိုတွေ့လားကိုတို့ပြန်ပြောပေးတော့ဗျာဒီမှာလည်းမသိဘူးကိုတို့ရေစနစ်ယူတဲ့အပေါ်မှာစနစ်ဒါလေးက30 35လေးဒါလေးကအမ်ရှင်းလိုက်ပြီနော်ဒါလေးက33ပါစတစ်စနစ်ဘာစွာတဲ့ကိုရေဝါရေမောစနစ်ယူတဲ့ကိုရေမောစနစ်စတိစနစ်ကနံပါတ်မညူတော့နံပါတ်ညီလောက်ပြထားတယ်။ဆောမမညူတော့စတိစနစ်ကနံပါတ်မညူပြဟုတ်တယ်။ဟယ်လိုကိုရီမွန်ပေးလိုက်ပြီနော်။ဒါလေးနော်ကိုဒီမှာဒါလေးက12သိန်းပါ။ဒါလေးကဒါအနည်းဆုံးပဲဗျ။ဟုတ်မှလည်းပြီလို့ကိုရီနော်။ဟုတ်ကဲ့ပါ။ဟုတ်တော့ကျွန်တော်အမောင်လေးမှပြမယ်။ကြောက်တဲ့အမောင်လေးပြပေးမယ်။စတုံးကကာလာလာရင်တော့ကိုအနာစာရှင်။ကိုထုံးလာပြီလား။ကိုထုံးလိုက်နော်ကောရီမွားစနစ်နော်ညီမစနစ်ပေးလိုက်တော့စင်းထည့်ပါစနစ်မရတော့ဘူးကတူက35ယူမစုခင်ရစနစ်မရတော့ဘူးတော့ပါကိုရီမောရီမောတော့ဖြစ်နေပြီကိုတူက30 35နဲ့33နဲ့ရှင်းလိုက်ပြီနော်35မပြရဘူးခဏကတူကတော့33ပေးတော့ဒါလေးကဘယ်လိုရှိလဲအဲ့ဒါကကိုတူက35ဖြစ်သွားပြီနော်35ဖြစ်သွားပြီ35နဲ့35ဖြစ်သွားပြီကိုနော်ကျေးဇူးပါ35နဲ့35ဖြစ်သွားပြီနော်ကိုဒီမှာအဲ့ဒီဒီလိုမျိုးပြောရတယ်ပြောရင်တော့ကျွန်တော်မိတ်ဆွေတွေကကောင်းကောင်းစကားပြောရရောဝိုင်းထဲမှာတော့ကျွန်တော်တို့ပဲရှိတော့ရတယ်တော့ဒီမှာရှင်းပါအပြိုကြီးဆိုင်ဒါရှင်းပါပွဲသားတွေနားနေကြပြီနော်အဲလောင်ကင်းလောင်ကင်းကဒါလေးက33ပါဗျကိုတို့တို့ဟဲ့လား35 sorry 35ပါဗျ sorry 35လာတယ်မိုက်တယ်နော်တကယ်လာတယ်နော် 35တိတ်မရှိတော့ဘူးเนาะကျွန်တော်ဒီမှာလေးစီပေးလိုက်မယ်ဒါလေးက28ဒါလေးက28 28က2.2ပွင့်ပေါ့နံပါတ်စုံတစ်ခုကျန်အောင်မယ်เนาะလက်စုပ်ကလေးတွေကအပေါ်မှာတင်လိုက်မယ်ကြာเนาะ25တိတ်ဒါလေးက35တိတ်ဒါလေးကကျွန်တော်တို့က14တိတ်ဒါလေးက15တိတ်7ကိုရှင်နေကွင်းထားရောက်တာဒီတက်ပေးမှတင်ဒီလက်ရှိအကိုတို့ဝယ်ယူအားပေးတဲ့အကြောင်းတွေကိုဂျပန်နေလက်စွပ်တွေစိတ်နဲ့ပဲဖြစ်ဖြစ်ဒီဇိုင်းလေးတွေအဆန်းဆန်းလေးတွေကျွန်တော်တို့
ဟိုတူတူလေးချင်းချင်းကျွေเจ้าမြည့်ရလားချွေဆိုင်ရလေးမှာဒီဇိုင်းရလမ်းလေးနဲ့အာမခံပြီးမှချွေတယ်လေးတွေလုတ်ပေးပါတယ်အဲ့လိုရပါတယ်နော်အော်ဒါအဲ့လိုရပါအကြောင်းမြင့်တာရက်ခံပြီးတော့တရင်ကောင်းပါလိုက်ပါတယ်တခြားအပြင်မရွှေတို့တော့အော်ဒါအဲ့ဒါလက်မခံဘူးဗျကျွန်တော်ရှေ့ဝယ်တဲ့ပစ္စည်းတွေကိုအပွင့်လုတ်ဝယ်ပြီးမှချွေတယ်ငွေတယ်စိတ်တယ်အဲ့လိုရပါတယ်နော်ကဲပတိလေးနဲ့မိတ်ဆက်လာအောင်ဗျာပတိလေးကတော့တကုံးအားပေးသွားပြီဗျလုံးဝချွမ်းကာလာသူ့ရဲ့တဘာဝချွမ်းကာလာရေရှင်လေးရှိတဲ့ချက်ပတိပါအလေးက38တိန်ဝယ်ရင်းစေးရှိတယ်39တိန်ဝယ်ရောင်းပါတယ်ဘူးလေးတွေနဲ့ထည့်ပေးပါတယ်ဗျာနော်ရေတွေက30စိုက်ပါဗျာစိုက်က30စိုက်ပါစိုက်30စိုက်နော်စိုက်လက်စိုက်ကဘောင်းတော့လာတယ်ဗျာနော်ဒါအတူရေတဘာဝရွှန်ကလာပါဗျာစီစီလေးရှိရယ်နော်လိုက်လိုက်သွားပြီโอเคပါနော်အားလုံးတော့မိတ်ဆွေညီကိုတွေအဲလက်ပတ်ပတိလေးတွေလိုချင်လဲရတယ်ရတယ်ဆိုတာလေးကျွန်တော်ဒီမှာတတင်းကောင်းပါပါတယ်နော်ရေလေးတောက်ပါဦးကိုကြီးရဲ့ရေလေးတောက်ပြရစီဗျာနော်အမန်ကစီးတယ်မလို့ဆောင်မလေးဖေ့စ်ဘွတ်ကမလာရသူရှိလားရှိနော်အေးဟုတ်တယ်ပါလားစေးမတတိပြေ2နိုင်ခွဲကြော်ပြီကျွန်တော်2နိုင်ခွဲအပြင်ပါလေ3နိုင်လောက်ဒိတ်ထားတာဆိုတော့2နိုင်ခွဲလောက်ဒီကထွက်မှာဝိုင်းရထွက်မှာရအောင်အချူခင်ပြန်ဟိုင်းပြပါအောင်ဘတ်ရှုခင်ပြန်ဟိုင်းပြပါအောင်လေးနဲ့နပန်းထားပြီးတော့ဒါလေးလည်းရှိမှာဗျဒါလေးကကျွန်တော်ဝင်းစေး80ရှိတယ်နှစ်ခုပေါင်းကို80နဲ့4တိတ်84တိတ်ပါနော်ဒါလေးလည်းရှိမှာဗျဒါလေးကအကြီးကအဝါကြီးခုနကဈေးဝါကြီးကျွန်တော်ပြပေးမယ်နော်35လေးပြပေးပါဦးနော်ဟာဒီပါနော်ဟာဒီပါကျလာဒါနည်းနည်းဈေးဘက်ကိုနည်းနည်းလေးတန်းသွားလို့ဒါကအဝါကြီးအတက်ဒါလေးက84တိတ်ပါဒါလေးက35တိတ်ဗျကျွန်တော်ကြည့်ပြပေးမယ်နော်အေးဟိုတစ်ချက်တိုင်းပေးပါမယ်နော်ပရိယ39တိတ်ခွဲပါ39တိန်ခွဲတကောဆက်ခွေလုံးဝမလို့ကြောက်ပါဆက်ခွေရော35လေးဆိုတဲ့ဆက်တာလေးပြောက်သွားတယ်ဟောဒီမှာကတ်ဟုတ်တော့ဟုတ်ကဲဦးတော့ပြောတော့ပြောစရာကောင်းတယ်နော်ဒါလေးက35လေးပြဒါဒုတိယဒီလော့ထဲကနေ420လော့ထဲကနေဒုတိယအလှဆုံးဒုတိယအကြီးဆုံးလေးပါနော်ဒါလေးက35တိန်အမောင်ထဲမှာကြာပြပေးမယ်ဗျာနော်ဘလင်းဘလင်းလုံးဝဘလင်းဘလင်းဟာโอเคပါကျွန်တော်မန္တလေးမှာလက်ရှိမြန်မာနိုင်ငံမှာတော့အဲ2နာရီနဲ့မိနစ်40ရှိနေပါကြာ။ဒါလေးလာရင်တော့ဈေးဝါကြီးအလုံးဝတဲ့ပါဗျ။အနာစာရှင်းပါတယ်ဗျ။35ပြပေးပါဦးဆိုတဲ့အပူအတွက်အမအတွက်ဒီမှာပြပေးထားပါတယ်နော်။35တိန်လေးပါနော်ဒါလေးက။ကြာရင်တော့အကိုကြီးလက်နောက်မကျစေနဲ့နော်။လုံးဝတစ်ခါပဲရမယ်နောက်တစ်ခါမရဘူးကြာတကယ်ပါနော်။အားကျွန်တော်တို့ဟိုတီတွင်းဒီပါမှာကျွန်တော်ရွေချက်ပါနော်။တောင်ပိုင်းတိန်ပိုင်းလေးတွေအစဟိုတောင်လူလေဓမ္မအားတွေတက်နိုင်တဲ့လူတွေပေါ့လက်ထဲကိုရောက်အောင်ရောက်ရမယ့်ဖုန်းနံပါတ်ကပင်းထောက်ထားပြီးရဲ့နော် page messenger လာပြီဆိုလွယ်ရမယ့်ဖုန်းနံပါတ်ကြာမှာနော်ဘုဖုန်း page messenger လာပြီးတော့ဒီကိုတော့ကိုတော့ page messenger မှာကိုဒီပါလေမင်္ဂလာပါတို့တို့လည်းကြောင်းမြတ်ရနာရောင်းဝယ်မှာကျိုးစိုးပါဆိုပြီးမှ bank account တွေ kb account တွေဒီကျွန်တော်တို့ဖုန်းနံပါတ်တွေလေးမိတ်ဆက်ပေးထားတယ်အားဖုန်းနံပါတ်ကိုလွယ်ရပါဗျာနော်လာပြီးသွားပြီကျွန်တော်တို့ဒါလေးက85တိန်းတော့ဒါလေးကတော့တက်တက်ပါဒါလေးက80ဝယ် sorry 84တိန်းပါ80ဝယ်ထားတယ်လေးတိန်းလည်းကြည့်ယူပါရနော်35လေးတိုင်းပြပါ35လေးတိုင်းပြမယ်ကွနော်ဒါ35အပွင့်ကလေးပါဗျာအဲတို့အထဲမှာရှိတဲ့တဲ့ကြောင့်တို့စင်တီမီတာတို့ကျွန်တော်တို့ကမီလီမီတာတို့တိုင်းပေးထားပါရနော်ပင်းထောက်ထားရဲ့ဖုန်းနံပါတ်လွဲလိုက်နော်ပင်းထောက်ထားရဲ့ဖုန်းနံပါတ်ခွန်တရမ3ပါခွန်တရမ3 5တရမ5ပါဒုတိယ3တရမ3တရမ8ပါဗျာနော်ဟုတ်ကဲ့ပါကွပယ်ကြည့်ပါတယ်ကိုဒီမှာနော်အမျိုးသားဝက်လာလာပါပါဝေလို့ရရနော်စပါတယ်ကိုညာ35တိန်းနဲ့လေးတော့ကိုနော်စိုက်လေးတိုင်းပေးထားပါတယ်ကိုနော်โอเคโอเคပါနော်ကိုနော်လူလိန်နေအများရှိရတော့ပင်လေးထောက်ထားတဲ့ဖုန်းနံပါတ်ကိုပဲလွှဲပါဗျာနော်โอเคကျေးဇူးပါတယ်ဟုတ်ကဲ့ပါကိုနော်ကဲရပြီလားကော14တိန်းနဲ့ဒီမှာပြမယ်နော်ပြခိုင်းလို့လားဟာ14တိန်းနဲ့ဗျဒီနေ့ဒီထဲမှာ14တိန်းတာဒီနေ့ကအနည်းဆုံးပဲကျန်တော့ရယ်နော်အနည်းဆုံး14တိန်းနဲ့ဒါလေးကအနည်းဆုံးပါပဲဒါလေးက14တိန်းနဲ့လေးပါဗျာအေးသားလေးရှင်တောက်လေးအမောင်ထဲမှာပြမယ်နော်ဒါလုံးဝအမောင်ထဲမှာနော်အမောင်ထဲမှာတို့တွေ့တာအေးကလုံးဝရှိတ်မသွားဘူးကောနော်โอเคပါတော့โอเคပါဘယ်နော်ပရိ
39ဒိန်းဝဲပါပတိယကျွန်တော်ဝင်းစေးက39ဒိန်းရှိတယ်ဒါ30 39ဒိန်း39ဒိန်း39ဒိန်းအရင်ရှိပါတယ်အာကျွန်တော်ပြန်ရောက်လာ39ဒိန်းဝဲပါနော်နှစ်ကုန်းကြံပါတည်းတကုန်းကတော့အမတယောက်ယူသွားပြီနော်အကိုလားမလို့ဆင်မကြီးရေဘေ့စ်ပါစလာမှာဖုန်းနံပါတ်လာပေးပေးနော်အကို35ယူပါနော်35လေးရပါတယ်ဆင်မကြီးရေဘေ့စ်ပါစလာမှာဖုန်းနံပါတ်လာပေးပေးပါကိုခမောင်ကြီးကလည်းကိုတို့အတားတန်းဒီကအတားတန်းရမ်းမြင့်လို့လေကိုနော်အတားတန်းရမ်းမြင့်တယ်ကိုမနေ့ကတွေ့တာကိုကျွန်တော်နှစ်ဝက်ဟိုလေတရားပေးလိုက်တဲ့ကြောက်ကဒီအားနဲ့တိတ်ပြီးတော့မကွာအောင်တော့ကိုဒီပေလောက်ရေးပဲရှိဒါပဲကျွန်တော်နှစ်ဝက်တရားပေးရတော့မရောဘူးတော့နှစ်ဝက်ကိုတရားပေးရမရောဘူးသူက900ခေါ်တာပေါ့ဟာလေးကဘာလို့လဲ35လေးကကိုခင်မောင်ကြီးကိုခင်မောင်ကြီးကျွန်တော်ပေးမစင်တာမှလာပြီးမှပေးမစင်တာမှလာပြီးမှကျွန်တော်ကိုဟိုင်းပေးပါဖုန်းနံပါတ်လေးပေးပေးပါနော်35ပါနော်ကိုခင်မောင်ကြီးရရနော်ကိုစော်လက်နောက်ကြပါနော်စာလေးပါတယ်ကိုဝေဝေနောက်ကြတယ်ဗျာကိုရနော်ကိုလက်ရှိတော့ကျွန်တော်16ဒိန်းနဲ့ရှိမယ်28ဒိန်းနဲ့ရှိမယ်ဒီမှာဒါလေးကလက်စွပ်ထဲမှာဒါတတိယအလှဆုံးလေးပထမဒိန်း50ဒုတိယ35ဒါလေးကတတိယအလှဆုံးလေး28ဒိန်းလုံးဝရှင်တော့ကြည်တောက်ရှင်းဒီပြီးတော့ပြဝဲကနေပြဝဲကဘယ်နှစ်ထိလဲ28နှစ်ထိပါကွယ်နော်ခါလေးက28ဒိန်းပါပေါ့ရေသားရှင်တော့အမောင်းလေးပါပြမယ်နော်ဟမ်အမောင်းလေးပါပေါ့အမောင်းလေးပါတော့ဒါတော့ကျွန်တော်ဒီဘက်မှာမီးမရှိတဲ့အမောင်းလေးပါကျွန်တော်ပြပေးရရှင်တော့ကလေးကိုခါလေးကျတဲ့ဆိုရင်28ဒိန်းပါကွယ်နော်ကိုမြန်ခါတော့ဟိုင်းပေါ်တပတ်ဆယ်လောက်ကြာမှာတော့ကိုဟုတ်ကဲ့ပါဝဲပြီးတပတ်ဆယ်လောက်ဆက်ပြီးတော့နော်ဆက်ရကိုတို့လွှဲပြီးတဲ့ရှင်ဆက်ပြီးတော့တပတ်ဆယ်လောက်ကြာပြီးတော့တိုင်းပွေနော်ဟုတ်တယ်ကိုဟုတ်တယ်ဟုတ်တယ်အလုံးရှိရပြော28အကျွဲပြပေးပါဟုတ်ဟုတ်ဟုတ်တယ်ဘာကြီးသွားမှာ6တဒမ9ရှိမယ်5တဒမ0ရှိမယ်နှစ်တဒမခွန်ရှိရဲကိုတို့တယ်လေကနှစ်တဒမခွန်ရှိရဲနော်ခါတဲ့ဝေရလာတခါတဲ့ဝေလို့မရအောင်တော့ဘယ်တော့ကြောက်ပိုးပဲပါတယ်အောက်ကကိုတို့ရွှေ3-5ဒိန်းပေါ့အမျိုးမျိုးထည့်လို့ရရနော်လက်စွပ်ပေါ်မှာမူတည်ပြီးတော့ရွှေ3-5ဒိန်းလောက်ထပ်ထည့်မယ်ဆိုရင်တော့လှပလုံးဝတန်ဖို့ရှိတဲ့ຢာကြောက်ပုံစံမျိုးဖြစ်သွားမှာဗျာနော်ຢာကြောက်ပုံစံမျိုးတရားပါဖြစ်ပါတယ်ခွန်းနော်အလျာ28ဒိန်းပါကွေနော်ဟုတ်ကဲ့ပါမနီဖေးစ်မန်တာဘာလို့မလာရလဲ။အားပြလိုက်ကြပါ28ရွေလေးပြပြီးသွားပါရင်တော့ကွေနော်ဆရာမလာပြပြလိုက်နော်မအားဆုံးနော်ဟုတ်ကဲ့ပါသူ့တော့ဆရာမကဘုန်းနံပါတ်ပြရမသွားလို့ဖေးစ်မက်ဆေ့ချာမှာကြိုးပြလိုက်ပါနော်။ဟုတ်ရဟုတ်တော့နော်။အမညိုဖေးစ်မှာပြပြပြီးတော့မအားဆုံးနော်ဟုတ်ကဲ့ပါသူ့တော့။ဒါလေးကကျွန်တော်80ဝယ်ထားတယ်ဆွဲဒီလေးနှစ်ပွင့်80ဝယ်ထားတယ်ဗျာဒီအောက်ကအပွင့်က50အပွားပွင့်က20လိုမျိုးတော့ပြီးဝယ်ထားတယ်84ဒိန်းနဲ့ပြန်ရောင်းပါနော်လက်ရှိဒီဈေးခွက်မှာကောင်းကောင်းရောင်းစားလို့ရတယ်ဗျာနော်တရားပတ်ချာလဲကျွန်တော်ရောင်းစားလို့ရပါတယ်ကိုတို့ချက်နှစ်တန်တော့ပြန်ပြီးတော့မျှပေးမယ်ပြန်ရောင်းပေးပါမယ်ဒါတော့အဝါရည်ပါခုနကဈေးဝါရည်ပါနော်ဈေးဝါရည်ကလုံးဝအတားတန်းမြင့်မြင့်ဒါကတော့အဝါရည်တဲ့ပါနော်ဟဲ့ဒီမှာကျွန်တော်အနည်းဆုံးဘယ်လောက်ကြံမယ်16တန်ကြံမယ်ဒါလေးက14ဒါလေးက15ပါအောက်က15အပေါ်က14အောက်က15အပေါ်က14ပါဗျာနော်ဒီမှာတော့ဝင်လားခမောင်ကြီးခုဘေးစီခုချိန်ဒီမှာရုပ်စုဘေးစ်မစင်တာမလားဒီဟုတ်လားခမောင်ကြီးခုခမောင်ကြီးလည်းဘေးမစင်တာမှာခုချိန်မလားလေကိုပေးပြောင်းမနေနဲ့တော့ကိုအကောင့်တို့နဲ့တွေ့မယ်နော်အကောင့်တို့မပုံနဲ့တော့ဒါလေးကအပေါ်က14ဒိန်းပါလက်စုပ်လေးနော်အောက်က15ဒိန်းပါဟုတ်ကဲ့ပါကွေနော်ခင်ဗျာဆိုရင်ကျွန်တော်တို့ကကိုတို့ကြည့်ချင်တာလေးရှိရင်တော့ပြပေးမယ်မရှိရင်ကျွန်တော်လိုက်ပိတ်တော့မယ်နော်ကျွန်တော်မိတ်ဆွေညီကိုအပေါက်စတိမလိုက်ပြောတော့တဲ့ဟုတ်ကဲ့ပါကွေစတိနဲ့14မကွာအောင်တော့ကွေ14ကပင်ကြီးရတော့ကွေအခုတောင်းတိုင်းလောက်ဖြည့်ပြီးမှဒီ14တန်လေးယူရင်လည်းလှရနော်14ကအရေးပုံတော့ပါတယ်ကွာအရေးကပုံပြီးလှရတော့ကို14ကဟုတ်ကဲ့ဖေးရဆင်းနေပြပါစေကိုထုတ်ဟုတ်ကဲ့ပါကွေဟုတ်ကဲ့ပါလိုင်းဝင်နေတဲ့ဥစ္စာကိုဝင်းလိုင်းလေးနေတဲ့ဥစ္စာရဲ့အပေါ်ကိုလိုင်းလေးနေတဲ့အပေါ်ကိုဆင်းထောက်ထားတဲ့အဲ့ဒီကလေးကိုလည်းထုတ်လိုက်ရအောင်ဆင်းထောက်ပေးထားဟုတ်ပါစေရပြီနော်လိုင်းတိုင်း
ာပြီလားမေးလာပြီနော်မေးလာပါဘူးအခုမှမေးလာတယ်နော်တနေကုန်မေးပြတ်တယ်နော်6ဖုံလွှဲနေတယ်ဗလိုက်ဒါနဲ့အတန်းမင်းလေးမှာဒါရေးရတယ်မင်းတို့ကိုမေးတယ်နေတယ်โอเคပါကိုရအောင်ဆိုပပိုင်ပပိုင်เนาะကျွန်တော်ဒီမှာဘယ်တစ်ခုကြံလဲဆိုရင်ဒီမနေ့က420တည်းကအပွင့်ဘယ်နှပွင့်ကြံလဲဆိုရင်6ပွင့်9ပွင့်8 9 10ပွင့်ကြံတယ်ဘာလဲမောင်လေးဩဒီအမေဟာ28ကျွန်တော်ပြမှာပေါ့အမေတော့ပြမယ်เนาะပယ်ကြီးကရေတွေးกว่าတာกว่าမယ်5တိန်းပေါ့5တိန်းกว่าရေတော့ဗောเนาะ5တိန်းလက်ပတ်ပတိပဲရှိမယ်တွေ့လား5တိန်းกว่าတယ်ဘာလို့กว่าလဲဆိုရင်ရေတွေးကတော့တူတူပဲပယ်ကြီးကပယ်တေးကกว่าပါတယ်ဘာလို့ကိုဒီမှာနော်ပယ်တေးရတဲ့ပယ်ကြီးရကွာသွားတယ်ခွေးလာကိုပယ်ကြီးရတဲ့ပယ်တေးရနဲ့ပွားတယ်နော်ပြင်မပူလာတယ်ခွေးဒီကပြင်မပူလာတယ်ပယ်ကြီးရပယ်တေးရကွာသွားတယ်နော်ငါးတိန်းပဲဈေးရကွာတယ်ဒါပေမဲ့ပယ်ကတော်တော်လေးကွာသွားတယ်နော်33တော့ဒီဥစ္စာလက်ဒီမှာပြလိုက်28ဟာ33ပါခုနဒါလေးက28ပါခွေးနော်28နဲ့33ကိုလို့ဒီမှာစိုက်နေတရားဝယ်လို့ရတယ်ဘလင်းဘလင်းအမောင်လေးပါပြပေးမယ်လုံးဝအနာစာရှင်းအရေးတွေးလုံးဝအလှ6ကတော့ခွေးမိုက်တယ်နော်တော်တော်လေးလှပါတယ်6ကလက်ကလေးနေလို့ခွေးနော်အဲ့လေးပွင့်လို့ထည့်ရတာဆိုတော့အကလေးတော့ကျွန်တော်တခုချင်းပြပေးမယ်နော်ခွာလေးခွာပါဗမာတိက39သိန်းခွဲပါဒါ33သိန်းနဲ့6ကျွန်တော်ပြမယ်နော်လာတယ်ကိုဒီမှာတော့ကအရေးတွေးကောင်းတယ်လေနော်ခဲလေးကြီးကြီးမမဆော့ဆော့လေးရှိရနဗံဟိုမှာချက်တည်းရရှိရှိနဗံလေးရတယ်ဗျာနော်ချက်တည်းရရှိရှိလေနော်အဲ့ဆိုကွန်ဒီ4ခွဲကိုပြပါလေ4ခွဲ14သိန်း14သိန်းရ28သိန်း25တိတ်15တိတ်ပါမယ်နော်14တိတ်28တိတ်ဒီ25တိတ်ဒါလေးက15တိတ်ဟဲ့ဈေးတွေကိုဈေးချင်းကွာတယ်နော်နှစ်ခွင်းစာတော့ရှိရနော်ဈေးဒီမှာကြောက်ကအရေးတွေးရတယ်မတူဘူးကိုနော်လွတ်သွားမယ်နော်သူကအားမကောင်းတော့ခွာလိုက်ကတ်လိုက်ခွာလိုက်ကတ်လိုက်ဆိုတော့ဒါလေးက15တိတ်ဟာမြင်တော်တော့နော်ကိုတော့ဒီမှာပြပြနော်ခွာပြီခွာပြီလွတ်သွားပြီလွတ်သွားပြီတခုခုပဲလွတ်သွား14တိန်းလေးလွတ်သွား14တိန်းလွတ်သွားတက်ကပြရတာနည်းနည်းခွာခွာသွားပြီလာတယ်လာတယ်နော်14တိန်းကလေး14တိတ်အာ25တိတ်ရေတွေအရန်กว่าရဲ့နော်ကိုกว่าလို့ပါနော်အာခဏပေးကြည့်ပါဘုပေးရပါခိုင်ဘုကျွန်တော်ပြန်အောက်ချရအောင်ဗျာနော်20နဲ့7တိတ်တန်ကပါဘုပေးကလေး15တိတ်ဒီပိုင်လေးလာလား14တိတ်25တိတ်ရေတွေရတော့กว่าရဲ့နော်ကိုရေတွေရအဲခုမှကြည်ပါလားခုနမှုန်းနေလို့နော်အာ25တိတ်โอเคအဆင်ပြေပြီနော်ကိုရီနော်ဒါလေးက28တိတ်ကိုရီနော်ရပြီနော်ကိုရီနော်ကြိုချင်နေပြီထင်တယ်ဗျလက်ပဲပရိယာဝင်းစင်း38တိတ်ပြန်ရောင်းမဲ့ဈေးကျွန်တော်39တိန်း5000ဘူးတွေပါလေအာမခံချက်အပြစ်တော့ကျွန်တော်ထည့်ပေးပါတယ်ဟုတ်ကဲ့ပါရွှန်တဘာဝရွှန်ကာလာဖြစ်ဖို့အာမခံတဲ့ဈေးတွန်းဈေးရိုက်ဈေးပေါင်းတာတွေပါလေမရှိအောင်ပါနော်သူရဲ့ကြောက်လုံးဝကာလာအာမခံကာလာဖြစ်ကြောင်းအာမအပြစ်ခံပေးထားပါရနော်လာတယ်ကိုဒီမှာနော်သူကဝင်းအကြီးကြီးတွေအခုတို့ဝဝလက်တုတ်တုတ်ကြီးတွေပါနော်ခန့်ခန့်အမျိုးသမီးမျိုးသားလေးတွေတို့ဒါပပဒီဆိုင်က10ဆိုင်ပါနော်โอเคအဲ့ဒါကျွန်တော်နားရအောင်ပြောရအောင်နော်နားရမယ်ဗျနားကြရအောင်နော်ကျွန်တော်မိတ်ဆွေညီကိုအားလုံးမင်္ဂလာပါစိတ်ချမ်းသာကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဗျာနော်ကျွန်တော်တို့လည်းကြောက်ရရင်လာရောင်းဝယ်ရေး25ရှိရင်ဒီမှာခဏလေးခုချိန်မှာမတက်လို့လေတက်ဘူးဘာမှမဟုတ်ဘူးဟောဒီမှာ25ခုမှတက်25လေးယူတယ်ဒီမှာ25ချက်ပါမှာလာ
ာပြီးမှဟိုဟိုင်းပြီးပါတော့မတို့ကိုတို့ရေဟုတ်ရတယ်ဒါဟုတ်လားဒီမှာလှတယ်မာနော်ဒီမှာ25ယူ28ယူတဲ့တူရလားဟုတ်25ယူ28ဟာချို့ကောင်းတယ်နော်ချို့ရောအဖြူရောင်တော့ဖြူဖြူပါခလေး25 25ချို့ဖြူတော့ဒီမှာတော့ကျွမ်းကာလာတော့မကိုတို့ဒီမှာမှားနေမှာဆိုလို့ဒီမှာနော်ချို့အဖြူရောင်ထည့်ပေးထားတာတော့တဘာဝကာလာဖြစ်ချောင်းအမခံတယ်အပြင်မှာပူလာတယ်ကိုဒီမှာနော်နော်ဒါမျိုးသမီးမျိုးသားဝတ်လို့ရတယ်ကျောအလုံးကြီးတွေမကြိုက်ကြဘူးကွာနော်ဒါတော့အလုပ်ရတပါဘာ25မဟုတ်တဲ့28ပဲယူမှာလေ28ပဲယူမှာ25မယူတော့နော်ချာလေ28ယူမယ်ဒါလည်း28ပါမှာရနော်28တတိယမြောက်အာဘယ်ကကုန်လေးတွေတတိယမြောက်အလှဆုံးလေးပါနော်ဟာလားလိုက်တက်ကြရတယ်ပြောလို့ပါလက်ပတ်ထူတယ်ဟာလည်း28ပါညီပါနော်ဟုတ်ကဲ့ပါဒါလက်ပတ်လေးတွေကကျိုးဖြူနေကုန်းပေးထားတယ်ဗျာအခုအဲ့ဒီလိုဖြစ်မှာဆိုတော့ကျိုးတာကာလာထိုင်လိုက်ပို့ပြီးလာရယ်နော်ဟာကိုတို့မြင်းမြင်းထင်းထင်းကျွန်တော်တို့ကရှင်းရှင်းလင်းလင်းဝင်းဝင်းလင်းလင်းဖြစ်အောင်လုပ်ပါတဘာဝချွမ်းကာလာဟောကရောင်းပေးထားတာကစွန်မန်လေးနည်းနည်းလေးပေါ့ကစွန်မန်လေးပါရယ်နော်ကြောက်တာကြောက်စီကောင်းတယ်ဗျာနော်ဒါလေးတွေကကျွန်တော်တကောင်း50ပတ်ချလေတော့ကျွန်တော်တို့ပြန်ရောင်းပြီးကောင်းကောင်းရောင်းစားလို့ရပါတယ်လို့ခွေးနော်အခုတည်းဈေးဘက်တစ်ခုရှံပေးထားပါတယ်ဗျာနော်ကိုတို့စိတ်ချနေပြီလားမသိဘူးနော်ကိုတို့ကျွန်တော်မိတ်ဆွေညီကိုအားလုံးအဆင်ပြေကြလားဗျ။ရင်းချော့ဆော့ဒီ33ကြိုက်တယ်။ဟာမအေးစိတ်ချပါမကျွန်တော်ကဒီဟာလေးကလေမတော့တက်နိုင်ရင်တရင်ကျော်ကဘုံဘူးတောင်းရင်တော့ကျွန်တော်ပေးလိုက်မယ်။အထေကတော့မလျှော့ဘူးတော့မှာနော်။အထေကမလျှော့ဘူးဗျကျွန်တော်ကဒီကျွန်တော်ရဲ့နာမည်တစ်ခုနဲ့လို့တစ်ခုနဲ့မတော့ဘာမှမဟုတ်မမှန်ဈေးကိုရှင်ပြီးမှပေးတဲ့အတွက်ကြောင့်စိတ်ချပါမရေနော်။ကျွန်တော်အကောင်းဆုံးလေးဆောင်ရပေးထားတဲ့အတွက်ကြောင့်ကျွန်တော်အမစိတ်ချစိတ်ချပါမများစီအောင်ပါအမမရရင်ကျွန်တော်အချိန်မီပြန်ပေးနော်အမတို့ဒီနံပါတ်လေးက33နိုင်တဲ့လေးကအမတို့လားတကယ်ကြောက်တမားတော့အမှန်ကန်နေချိန်မှာဝက်ထားလို့နင်းကြောက်ကဟာလှလိုက်လားဘယ်လောက်ပေးရလဲဆိုတော့အမတို့ရွှေနဲ့စိန်နဲ့ကုတ်ပြီးမှတရားပေးရဆိုလဲသူတို့လက်မခံလို့မရတဲ့အခြေတွေရှိရနော်လက်ခံရမယ့်အခြေတွေပါဗျာနော်ဟိုကြောက်တမားရတော့မှတချို့လောဘန်းနေတော့ဝက်တာဒီလောက်အခြေတွေမလောက်ဘူးဗျာနော်ဖိလာဒါအမောင်ထဲမှာဒီလောက်လှနေရမှာယာ33ကတော့ပြောင်းပြန်ဖြစ်သွားရယ် sorry နော်ဟုတ်ကဲ့ဟုတ်ကဲ့တော့တော့တော့ခါမြဖြစ်တော့ sorry ပါကြောက်လေးပဲအဓိကပြချင်တာပါတွေ့လားအမောင်ထဲမှာပါဒီမှာအမောင်ထဲမှာကျွန်တော်အမောင်ထဲမှာပြပေးနေလားအမောင်ထဲမှာပြပေးနေနော်မရဘူးပြဘုံလိုက်ပိတ်လိုက်မရှိတော့လိုက်ပိတ်သွားတယ်နော်ဘုံပေးပါတဲ့ကိုတို့မွေးနေကြရင်မဲဖောက်ဝေးမဲကြပါလိုက်ရဲ့ဟုတ်ကဲ့ပါကျွန်တော်ဒါလေးက33မှကြာရင်ယူလိုက်တော့နောက်သားမရအောင်မှစိတ်ချမှမများစီအောင်တကယ်ပါကျောက်ကိုတော့မချော့ပါဘူးမစိတ်ချပါနော်ကျွန်တော်တက်တက်ပရိုမိုးရှင်းကတက်တက်လုပ်ပေးမယ်မကျွန်တော်စီနာနေပါနော်မဲဆန်မပါဘူးတော့ချစ်ပေးလိုက်မဲမိုင်းဟိုမှကျွန်တော်ကြည့်ပေးမယ်နော်မဲဆန် no မဲဆန်ပါမိုင်းမပါဘူးပေါ့နော်ကျွန်တော်အင်္ဂလိပ်နဲ့ဗမာလိုနဲ့ပြောရမယ်ဆိုရင်တော့ no မဲဆန်ပါအမပြောင်းတော့မှစိတ်မရှိနဲ့တော့လုံးဝလုံးဝမပါဘူးနော်လုံးဝမပါဘူးမလက်ဆောင်ထည့်ပေးမယ်လက်ဆောင်ထည့်ပေးမယ်မနော်လက်ဆောင်ထည့်ပေးမယ်နော်ကျောက်ကိုတော့မစစ်ပါနဲ့မအေးကျွန်တော်ကျောက်ကိုစစ်တာကျွန်တော်ဟိုဘယ်လိုပြောမလဲမပြောတော့ပါဘူးမအေးတကယ်ပါကျွန်တော်ချော့ပေးလို့မရလို့ပါလို့နော်မယားလည်းမပါပါဘူးမအေးနော်အတေးစိတ်အနီးကကျွန်တော်ပြပြရနော်မယူမလား33ယူမယ်မယူပါဘူးယူမလား33ရူဘီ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 ယူမယ်တဲ့နော်33နဲ့ဟုတ်ကဲ့ရူဘီကျွန်တော်33လေးပေးလိုက်မယ်မအေးနော်အမှားလားကိုလားရူဘီဆိုတော့အမှားပုံလေဆိုတော့အမှားပါပဲနော်ဟုတ်ကဲ့ချစ်မရေကျွန်တော်ဒီမှာ33လေးလေးကိုအမကိုပေးလိုက်ပါပြီဗျာမရှိခင်ရတဲ့33မရှိခင်တော့ကြာသွားပြီနော်အမကြီးစိတ်မရှိနဲ့နော်အမနော်စိတ်ချစိတ်ချပါဘိုင်ရူဘီဘိုင်ရိုင်းရူဘီရသွားတယ်အမကြီးနော်ဘိုင်ရူဘီအမကြီးပေးမစင်တာမှာဟိုင်းပေးပါဗျာနော်ပေးမစင်တာမှာဟိုင်းပေးပါတော့ဘယ်လိုရှော့ဦးလဲရွှေလို့ရှော့ပါလားဒါလေးကဒါလေးကဒီမှာတော့80ဝယ်ထားတယ်84တိန်းကျွန်တော်ရောင်းတယ်မဆုခင်ခုနကမရရင်ဒါလေးကျွန်တော်အမကိုကြည့်ကောင်းကောင်းပေးမယ်နော်မနော်ဒါလေးကတော့အဝါရည်ပေါ့ခုနကဇိန်းဝါရည်ပေါ့နော်မနော်နားရတော့ဒါလေးကတော့အဝါရည်ဖြောက်ပါပဲကျွန်တော်သူလည်းအမောင်ထဲမှာကိုလှနေတဲ့အရည်လေးပါနော်ဒါလေးကပယ်ကြီးကြီးနဲ့နဘာတော့မဟုတ်ဘူးနော်မနော်သူကလက်စွပ်နှစ်ခွင်းရတယ်ဗျမအခုနာကနောက်ကျပါရဲ့နော်အခုနာဝိုင်ရူဗီရရပါရဲ့နော်ဒီမှာပြော28ဒိန်းတစ်ခုကျန်နေတယ်မအေးနော်
28ဒိန်းတစ်ခုကျပါသေးတယ်ကျောက်ကိုလိုက်တစ်ခုကြည့်ရတယ်အဲ့လိုမျိုးကျန်းကျန်းစင်း20လောက်ပတ်ဆက်လို့ပါတယ်ပါဘူးဘယ်လိုလဲဘယ်လိုဖြေလဲလို့ဆိုတော့โอเคมีความรู้สึกช้าไปโอเคป่ะมานั่งดีป่ะโอเคป่ะตรงนี้เน้นๆเลยดิมาอัพแพท4ป่ะเนาะพอมาโหอัพแพท4ป่ะเนาะมาป่ะเนาะดีกว่า30จ่อมาเลยอกูอาจีแต่ด้วยจังจน28ดิ้งเนี่ยดิมาซีลิตรไปทาป่ะเนาะโหเดี๋ยวก็จรอนาซาไม่ป่าวตัวดีคุณน่ะ28ดิ้งจริงตุ๋ยเนาะมาเลยมาเยด้าดีมาอนาลิเน้นๆป่าได้หาเลยหมูละป่ะเนาะအဝိုင်းဝိုင်းလေးပယ်လဲကြည့်ရပါတော့နှစ်ခုလုံးက28ဒိန်းပါကျွန်တော်အပွင့်ရေဘယ်လောက်ကျန်နေလဲဆို4ပွင့်5ပါ6ခုနှစ်ပွင့်မှကျန်တော့ရပြအဲ26ပွင့်ရောင်းတာ20နဲ့ဟို6ပွင့်ကိုခုနှစ်ပွင့်ကျန်တော့19ပွင့်ရောင်းလိုက်ရပြီဗျာနော်ဟုတ်ကဲ့ပါ19ပွင့်ရောင်းရပါတယ်ဗျာဖြည့်ပါနော်ဟုတ်ကဲ့ပါကိုလက်ကြီးတိဟုတ်ကဲ့ပါကိုဟုတ်ကဲ့စိတ်ချပါကိုကျွန်တော်တို့ကမများတော့ဈေးလုံးနဲ့လုတ်ပေးတာပါဗျာနော်အားလုံးတော့မိတ်ဆွေညီကိုနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါတော့ပါပြေပါဟုတ်လားတော့ပါပြေသွားရင်နော် group ပြီပါတော့ဟုတ်ပြီတော့ပါဟုတ်လားဝိုင်းလိုက်တာတို့ကမဲကောင်းမဲအောင်ကြည့်ရအောင်ဆေးလေးတွေပါညင်းဆေးလေးလေးပြီးဟုတ်လားဝိုင်းတာပေါ့နော်ချုပ်ကောင်းတယ်ငါဆေးမလေးโอเคโอเคနော်ပတိလေးနှကုံးလေးရှိပါတယ်လို့လိုချင်လို့ချင်နော်မမတွေအမတွေတို့ဒီအကိုတွေတို့တစ်ဆယ်ဆိုင်လေးပါနော်မကြီးမသေးတော့ဆိုင်ကလေးပါဗျာမကြီးမသေးတဲ့ဆိုင်ကလေးပါပတိနှကုံးပါနော်ရွှံကာလာလုံးဝဒါတဘာဝရွှံကာလာဗျာအပြင်မှာပြန်ပါဒီကလာတဲ့မရော့ပါဘူးကျိုးလည်းအဖြူတို့ပေးထားရနော်ကျိုးလည်းအဖြူနဲ့ပါတဘာဝရွှံကတော့ပါကစွန်ပန်းလေးနည်းနည်းပါမယ်ချက်သားချက်စီလုံးဝကြီးတောက်ရှင်းလေးကောင်းကောင်းလေးပြအလုံးအပယ်ကြီးပါတယ်အလုံးက30ဆိုင်ပါနော်ဝင်းကြီးကြီးလေးကျွန်တော်တို့ကုန်းပေးထားပါတယ်တကောကို38ဒိန်းဝယ်ပြီးမှ39ဒိန်းဝယ်နဲ့ရောင်းပေးထားပါတယ်ခြိုက်တဲ့မိတ်ဆွေညီကိုတွေဝင်ရောက်ကြည့်ရှုပြီးမှဝယ်ယူနိုင်ပါကြောင်းဒိန်းကောင်းပါလိုက်ပါတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ပါမဆုခင်ပါကျေးဇူးပါဆက်လိုက်လေးနားရအောင်ဗျာနော်မလို့ကျင်းနေပြီလားဗျအကိုရင်မလေးကျင်တဲ့ဟာလေးရှိသေးတယ်ကျွန်တော်ထပ်ပြပါမယ်နော်ကျင်တဲ့ဟာလေးရှိလဲထပ်ပြမယ်15ဒိန်းတစ်ခုကျန်မယ်15ဒိန်းကျန်မယ်24ဒိန်းကျန်မယ်25ဒိန်းကျန်မယ်ဗျ25ဒိန်းရယ်15ဒိန်းရယ်24ဒိန်းရယ်28ဒိန်းနှစ်ပွင့်ကို28ကျန်မယ်နော်ကျန်တဲ့တစ်ပွင့်စင်းရတော့14ဒိန်း15ဒိန်း25ဒိန်းပါဗျအာမာတိစာဆယ်နှစ်ခွင့်ရှင်းအော်မာတိစာဆယ်နှစ်ခွင့်ကဲအားလုံးတော့မိတ်ဆွေညီကိုပါဟုတ်ကဲ့ပါ thank you ပါကိုတို့တဲ့ဟုတ်ကဲ့ပါဟုတ်ကဲ့အားလုံးတော့မိတ်ဆွေညီကိုပါဟုတ်ကဲ့ပါကျွန်တော်တရားတော်ကိုသွားကြည့်ပါ